ဒီနေ့ညနေမှာဘောတော့ဒီနေ့ဒီလောက်တရားထွက်လာတော့ဖျားကြီးတော့သူလည်းတော့ချင်းမမရဲ့ပြီးကျွန်တော်အင်္ဂါနေ့ကပြန်လာတဲ့ခါမှာလမ်းမအသာမရှိတော့ဘောတော့ဘုံသူနေမှာသူများဖုန်းဆက်တော့ဖုန်းပြောသူများနားမလဲဖုန်းတော့ဟာမရှိဒါပေမဲ့တော့ဒီနေ့ဒီညာရှိရဲ့ကြာသေးရှိရဲ့တောက်ကြာစနေဒီနေ့ကစနေဘိုင်းဒီဝီကမှာကျွန်တော်ဒီနေ့နောက်ကတော့ပြောဖို့အားလုံးကခုရှိတယ်ဒါပေမဲ့အမှန်တော့မရှိဒါ
ကျွန်တော်တို့ကပြောရင်လေတို့တို့တို့မပြောကြဘူးအားမပိုင်စကားမထွက်ဘူးပဲဒါပေမဲ့ဒီနေ့ကျတော့မိုက်သုံးပြောမယ်လို့ဖြစ်ဖြစ်ဖြစ်ရဲ့ဂျီဆိုချီမွန်နဲ့ဂျီဆိုမှာတကားတခြားသောခွာမရှိဘူးဆိုတဲ့အကြောင်းကိုခန့်ချင်တယ်အာပြီးခဲ့တဲ့ဝီကန်မှာပေါ့နော်ကျွန်တော်ဒီနေ့ဘာလို့မျိုးရဲ့အာတင်းတော်ရဲ့အာကျန်းစာတင်ထားမှာပေါ့နော်ကျွန်တော်ပြောထုံးတဲ့သူဘာရောက်ပြီးတော့တော့တင်လာသွားပ
ဘုရားကြောင့်ရောက်လာကြတဲ့အိတ်တွေနဲ့တွေ့ရအားလုံးကသာတောင်းပန်ပါတယ်လို့ဖြစ်ဖြစ်ဒီနေ့ညနေမှာပြန်လဲဆောင်စည်းပေးပေးတယ်ဟိုမှာလည်းဖျားရဲ့ကောင်းခြင်းနဲ့ဂျေစုကိုကျွန်တော်ထူးပဲခံစားပါတယ်လို့သူပြန်ပြန်ညွှတ်ပတ်တော်ဆောင်ရတဲ့ဝိညာဉ်တည်ပြီးပုံမှာတော့ဘုရားရဲ့ဂျေစုတို့တတ်တတ်အားဖြင့်တော့ကျွန်တော်အသံမှာဒီလိုဖြစ်ပါတယ်ဆိုတော့စဉ်းစားကြည့်ဖို့ကျွန်တော်
ဒါပေမဲ့မသားဘွားရာသီဥတုနဲ့တော်တော်လေးကျန်ပါတယ်အခုပဲနေဦးချစ်တော့ခါရတဲ့ဘုံဆိုဘိုးရွာပြီးအေးသွားဆိုပူလိုက်အေးလိုက်ပူလိုက်အေးလိုက်ဆိုကျွန်တော်ကလေရေကတရထုတ်လိုက်ပိုင်းဘိုးကြီးတစ်ထဲလိုက်ရေကတရထုတ်လိုက်ဘိုးကြီးတစ်ထဲပြည့်တယ်ခါပါလို့ဒီနေ့ဘာပဲကျွန်တော်စူတော်တဲ့တင်နာမဖိမချင်းအသာမပြောက်ပါစေနဲ့ခရကလည်းတင်နာမဖိမချင်းအသာမပြောက်လေးပြန်မော်ရောက်မှာပြောက်သွားတယ်တို့ရဒီနေ့ရောက်တဲ့ခါမှာတော့ဒီနေ့ပြန်ပြီးတော့အတန်ကိုဖျားရှင်ဆိုပေးပါလေလို့ဒါကြောင့်မို့ဒီနေ့ဖျားပေးထားတဲ့အရာလေးတွေကတစ်ခါတည်းပါရှိနေမသိပျောက်သွားမှအရင်တန်ဖိုးရှိမသိအသာဆိုတဲ့အရာကပါဇက်ထဲမှာရှိနေတော့ကျွန်တော်တန်ဖိုးရှိမှမသိအားနေကျွန်တော်ပြောချင်တာပြောအော်ချင်အော်ရှောက်ပြောတယ်ပျောက်သွားတဲ့ခါကျမှစိတ်ထဲမှာဘယ်တော့ပြောချင်ပြောချင်ထွက်မလာခဲ့တာရဲ့ခင်အခုပြောရတာရှာပြားလေးပဲပြောတာသိအားမရဒီတွေကပြောချင်တာတော့ထွက်မလာအဲ့ဒါကိုကျွန်တော်တက်တာကတခါတည်းဘုရားပေးထားတဲ့အရာကြီးတွေဒီလက်ချောင်းလေးတွေလက်သေးကုန်လေးတွေမရှိမှသိတာတခါကြီးလက်သေးနဲ့ကတူသွားမှာတခုကင်အားနာဟုတ်တယ်မလားเออชีวิตมันติสุจีรูปะอัตตังมาพยาไปท่าได้อีหยังนี่ก็ชีโหมาตําโหมทามีมาจ้องเลยสรแล้วพยาก็อศีมันเป็ดไปในคําว่าจรุงดีเนี่ยอเมียนะชีแล้วถ้าว่าตําโหมท่าของมันไม่ติだแม้ไอ้อีหยังนี่บ่หมดไอ้อีหยังนี่ไม่ชีโดดอ่ะเป็ดตัวออกมาอัตตังเนี่ยมาอลุติยามากว่าชาเลยสรอย่างนี้อัตตังมาสิ้นจริงไปเลยโดยจะหมดนี่တော့ဘယ်တော့ဒီရောက်ဆရာတက်လာနိုင်ဒီဆောက်ဆရာจ้องဖြစ်ပဲဆိုရုံကြည်တယ်ကျွန်တော်တရားသူကြီးမှတ်စာခန်းကြီးအခါကြီးရှစ်နော်ကျွန်တော်ပြီးခဲ့တဲ့ဘက်ကသွားခဲ့ပြီးပြီးတော့ကျောင်းဝင်လေးလာတဲ့ခါမှာပြီးတော့တော့ဒီနေ့ဘုရားခေါ်တဲ့သူစစ်တိုက်တယ်သူလူများတယ်ဘုရားပြောတဲ့ရှော့ရှော့တယ်များသေးတယ်ထက်ရှော့များသေးတယ်ရှော့နော်ဆိုလူနည်းနည်းလေးနဲ့ဘုရားကကြီးတော်အောင်မြင်ွက်ပေးတယ်ဘာကြောင့်လဲဆိုတော့ဘုရားကကြီးတော်မှာရှိတဲ့အင်အားကိုလည်းလည်းဆိုရှော့လိုက်တာတခါပြေမှာကျွန်တော်မှာရှိတဲ့အစွဲအင်အားကိုဘုရားကရှော့လိုက်တယ်အဲ့ဒီခါမှာဘုရားရဲ့လုံရဲ့တတ်တတ်ကပေါ်လာဖြစ်တယ်။တခါတည်းမှာကျွန်တော်မှာရှိနေတဲ့အားတွေအာဟုလိုရတဲ့မိတ်ဆွေတွေအာဟုလိုရတဲ့အလုပ်ကိုင်တွေအာဟုလိုရတဲ့ပတ်စံတွေကျမ်းပါခြင်းခေါ်အားတွေအစွမ်းအစတွေဘုရားကတခါတည်းမှာရှော့ပစ်လိုက်တယ်။ဘာကြောင့်ဘုရားကရှော့ပစ်တာလဲ။ဒီနေ့ကျွန်တော်ကိုယ်ကဘုရားကတိုးပွားစေတဲ့ဘုရားပါ။အမြဲတမ်းပွားစေတဲ့ဘုရားလိုလာတဲ့ပူပြီးတဲ့ဘုရားကကျွန်တော်ရဲ့အသက်တာမှာဘာဖြစ်လို့ရှော့တာလဲဆိုတဲ့မိခိုးရဲ့အခြေကပါလဲဆိုရင်ပြာပေးတဲ့ဟာကိုကျွန်တော်ရဲ့အသက်တံမှာတိုးတာသိစေကျွန်တော်ဘုရားကရှော့ပြတယ်။အသက်တံမှာဘုရားဆိုတဲ့ခရစ်တော်တိုးတက်လာဖို့အတွက်ငါဆိုတဲ့ကျွန်တော်တို့ကိုဘုရားကရှော့ပြရတယ်။ငါနဲ့ဆိုင်တဲ့အရာအားလုံးဘုရားကရှော့ပြတယ်။ငါခွန်အားငါစွမ်းစားငါမိသားစုငါစစ်တဲ့ခြင်းငါအင်အားငါပညာရေးငါရဲ့တတ်နိုင်တဲ့အရာအားလုံးကိုဘုရားကရှော့လိုက်တဲ့ခါမှာဒီနေ့ခရစ်တော်ပြုသောကားတယ်တကူကပို့ပြောပေါ်လာတယ်။ဒါကြောင့်မို့အသက်တံမှာကျွန်တော်ငါဆိုတော့ရရရော့နေပြီသူသခင်ကပေါ်လာပြီဖြစ်တယ်အာမင်ဒါပေမဲ့အသက်တာမှာကျွန်တော်ခံနေငါနေများနေတဲ့ခါမှာဘုရားကအဲ့ဒါလေးကိုရှော့ပြရတယ်ဘာကြောင့်လဲဆိုတော့လူတယောက်ကကျွန်တော်ကြည့်လိုက်ဘုရားလုံးရလားကျွန်တော်အစွမ်းစားလားမသိတော့ရော့ကုန်ဥပမာဒီတိုက်ပွဲမှာနိုင်သွားတဲ့ခါဘုရားပေးနိုင်တာလားကြီးတော်တော်နိုင်တာလားဘုရားပေးနိုင်တာလားကြီးတော်စစ်တပ်ကြီးလူများလုံးနိုင်တာလား
အဲ့ဒီအရာကိုကွယ်ကွယ်ပြားပြားသိဖို့အတွက်ဘုရားတခါတည်းမှာငါဆိုတဲ့အရာနဲ့ကျွန်တော်တို့မှာရှိတဲ့အားလုံးသူရှုံးချပဲဘာမှမရှိတော့ဘူးဆိုတဲ့ခြံချမှာဘုရားကသူ့ရဲ့လုပ်ရည်ကြီးတတ်တတ်ပဲပေါ်နေတာဟောတတ်တာလုံးလို့ရှိတယ်ဒါကြောင့်မို့အတ္တတမှာကျွန်တော်ရဲ့ဘဝမှာရုံရုံမှုတိုင်းမှာစိတ်သက်စရာမဟုတ်ပါဘူးတခါတည်းမှာကျွန်တော်မှတ်ထားတဲ့အရာတစ်ထည့်ရောက်သွားတဲ့အရာရှိတယ
င်းကြရှုံးသွားဖို့အတွက်ပုံပဲနဲ့ဘုရားလုံးရဲ့ကိုတာရွေးမြင်လာဖို့ဆိုရင်ကအရေးကြီးတယ်ဆိုရင်တော့ဒီနေ့ဂီတောင်ရဲ့တိုက်ပွဲအဖြစ်တော့ကျွန်တော်သိရပါတယ်လို့အခုချိန်မှာကျွန်တော်လည်းခင်ရှင်းရှင်းငယ်တော့ဒီနေ့ဘယ်လောက်ရောက်သွားဆိုရင်ငယ်ခင်ရှင်းခုနေပြီးတော့နော်အခုခုနေပြီးသွားပြီနော်ဟုတ်ပြီအခုမှခန်းကြီး၈ကိုကျွန်တော်ချဲ့နေကြည့်အောင်ဘယ် if frame တို့က if frame တို့ကဘယ်လိုလဲဒီကနေတော့ပဲတိုက်သွားတော့ဘာလို့ဘာလို့ဘယ်လိုလဲဒီကနေတော့ပဲတိုက်သွားတော့ဘာလို့ဘာလို့ဘယ်လိုလဲဒီကနေတော့ပဲတိုက်သွားတော့ဘာလို့ဘာလို့ဘယ်လိုလဲဒီကနေတော့ပဲတိုက်သွားတော့ဘာလို့ဘာလို့ဘယ်လိုလဲဒီကနေတော့ပဲတိုက်သွားတော့ဘာလို့ဘာလို့ဘယ်လိုလဲဒီကနေတော့ပဲတိုက်သွားတော့ဘာလို့ဘာလို့ဘယ်လိုလဲဒီကနေတော့လည်းနာကတော့ဘီတင်းတို့ကျေတဲ့ငါဒီဘယ်လိုပြုတယ်ဆိုတော့တင်းတို့ကြောက်ကစိတ်ပြေကြတယ်အေးဖရီလူကကြီးတော့အဲ့ဒီချိန်မှာရှုံးတာနိုင်တာနိုင်တာရန်တို့ရှင်းပြလိုက်သူတို့ရန်တို့ရှင်းပြလိုက်ဒါနဲ့အေးဖရီလူတွေမကြည်နဲ့ဘူးမကြည်နဲ့ဘူးဆိုတော့ကြီးတော့လုတ်ပေးလိုက်တာအစိုးရကောင်းကောင်းရှုံးချင်တာနိုင်ချင်လားနိုင်ချင်သူတို့ပြဿနာသူတို့ရန်တို့ရှင်းပြလားရန်တို့ခေါ်လာရန်တို့ရှင်းပြတာဒါလေလူကမကြည့်ဘူးဒါကြောင့်မို့ယနေ့အသက်တာမှာဘာလို့လုံးလူဟာမကြည့်ဘူးလူရဲ့ကြည်နဲ့ချင်းကျွန်တော်အောင်မြင်ခြင်းနဲ့မှရှာလို့မရဘူးသင်အောင်မြင်တိုင်းလူကြည်နဲ့မလို့မကြည့်ဘူးဒီတော့ယနေ့ပြန်လာတဲ့အောင်တိုက်ပွဲကအကြဆုံးခြင်းနဲ့ပြန်လာဖို့အောင်မြင်ခြင်းနဲ့ပြန်လာဒါမဲ့လူမကြည့်တဲ့သူမင်းချက်ကြီးလေတလူပြောမယ်အခုအွန်လိုင်းနဲ့ခါမှာမင်းတို့ငါ့ကိုဘာလို့မခေါ်ရလဲအကယ်၍ချက်ကြီးပြောမယ်မင်းစရှုံးပါတည်ရတာလည်းငါတို့ကိုဘာလို့ခေါ်သွားလဲခေါ်မလို့ဒီကုန်းနဲ့ပြောလေဟုတ်ပြီနော်အခုအောင်မြင်ခြင်းနဲ့ပြန်လာခါကျတော့ဒီအောင်မြင်ခြင်းနဲ့မှငါတို့ကိုဘာလို့မခေါ်ရသလဲဒီနေ့ကြည့်တော့ဖြစ်တယ်ဒါကြောင့်မို့ရှိတဲ့ကျောင်းရဲ့အသက်တာကအပြစ်မတင်တဲ့လူကိုရှာမယ်ဆိုရင်လောကမှာလူမရှိဘုရားကိုပဲရှာနေတာဟာလေလုယာရှင်ဒီဘုရားရှင်ကရှိတဲ့အပြစ်တည်ခြင်းအားလုံးကိုသားတော်ခရစ်တော်ကလက်ဝါးခိုင်းမှာတည်ခြင်းအခွင့်ကိုပေးတဲ့အတွက်ယနေ့ကျွန်တော်တို့ဟာဘုရားရဲ့ရှင်မှာအပြစ်တည်ခြင်းနဲ့ကိလို့ခရစ်တော်ဘာဖြစ်ဖြစ်တယ်ဒါကြောင့်ယနေ့ကျွန်တော်လုတ်တဲ့အခါမှာလူအတွက်လုတ်ရင်ဘယ်တော့မှအပြစ်မလို့တည်ကြတယ်တစုံတရာတော့သူအတွက်လုတ်ရင်ဘယ်တော့မှအပြစ်မလို့အကောင်လို့လေနေနေပြီးတော့အပြစ်တည်ဦးမှာအရှင်းကျင်းလာအောင်လို့ရတယ်တခုသေးတော့လူတယ်လို့ပြောပါမယ်ဆိုတော့ကျွန်တော်လုတ်တာလူဆိုရင်ဘယ်တော့မှအကျင့်တဲ့ခံမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်လုတ်တာဖခင်အတွက်ဆိုရင်ဖခင်ကျင့်တယ်ပဲဟာလေလုယာအာမင်ဒီနေ့ကြီးတော့တိုက်တာလူတွေတိုက်တာကိုဖခင်တိုက်ခဲ့တဲ့တိုက်ပွဲကိုဖခင်နဲ့အတူတိုက်တဲ့အတွက်ဖခင်တိုက်ပြီးတဲ့အတွက်ဘသူကျင့်တယ်လို့လည်းဖခင်ကျင့်တယ်အာမင်လူမကျင့်တော့ဘူးဒီနေ့လူမကျင့်တဲ့အောင်ကြီးတော့ဆရှုံးပြီးပြန်လာဖို့ဒီနေ့ကျွန်တော်လောကကြီးရဲ့တွင်တွေဟာကြီးတော့ဒီလောက်လူနေနေလေးနဲ့ဒီလောက်တိုက်ပွဲအကြီးကြီးနိုင်လာတာတကယ်တော့အားလုံးကချီးမွမ်းတယ်ဗျလားဒါပေမဲ့ဒီနေ့ကျွန်တော်ချလာပြတာအေဖရီလူကတည်တည်ပြီးတယ်လို့တိုက်တော့ကငါတို့ကိုဘာဖြစ်မခေါ်လေကြံပါပြီးတော့အပြစ်တယ်ဆိုတော့ဒါကြောင့်မို့ကြီးတော်ကအစိုးရတွေကအေဖရီလူတို့အခွင့်တိုက်တယ်ဆိုရင်သူအခုချိန်မှာရေကြုံးနေရဖြစ်တယ်ငါမင်းတို့အတွက်ဒီလောက်တော့အနစ်နာခံပြီးအသက်ဆုပြီးဘွားတိုက်တာငါ့ကိုအပြစ်တယ်အမကြီးကဘုလို့ပြောယနေ့ဘုရားရှင်ကငါတို့ဘက်မှာအောင်မြင်ခွင့်ပေးတယ်။ရန်သူလည်းမင်းတို့လက်ကိုအပ်ပြီးမဟုတ်လားတဲ့။ခြေလက်ပါတော့ဆိုတဲ့အရာနဲ့ကြီးအောင်စကားသိတယ်။ဒါကြောင့်မို့ယနေ့ခရစ်ရှင်ကကျွန်တော်သင်ငန်းစာရှင်ဆရာကယနေ့ဘသူအတွက်လုပ်နေလဲ။ဘသူအတွက်လုပ်နေရလဲ။လူအတွက်လုပ်တယ်ဆိုတော့ဘတော်ကခြေလက်ချင်းခံမှာမဟုတ်သေးကြတယ်။အဲ့ဒါဖော်မူလာပဲ။ဘယ်လူတယောက်ကမှမခြေနဲ့ဘူး။မခြေနဲ့ဘူး။ချက်ကတော့ဂျီနဲ့အောင်လုပ်ပြီးကဘာပေါ်မှာဂျီနဲ့လူစီသူများတော့ပြောတယ်ကိုယ်ကဂျီနဲ့လာတခြားလူတယောက်လုပ်တဲ့လုပ်ရကျွန်တော်တို့ကအငယ်နဲ့ဂျီနဲ့လို့လာမဂျီနဲ့ပါဘူးကိုယ်ကိုသူများလုပ်ပြီးတဲ့အရာလဲကျွန်တော်တို့ခုမောတခုတော့လူနေလို့ကျွန်တော်ထင်တယ်တခြားပြန်မှသူများချင်းမပြောနဲ့
ကိုဖာပူတော့မချိနိုင်ကိုလုပ်တဲ့ဟာကိုမချိနိုင်ကျွန်တော်တရားလို့လူတည်းတည်းတယ်ငါတို့ဒါလေးတော့မရှိဘူးတည်းတယ်ကျွန်တော်ပြန်လို့ပြောတတ်တယ်ဒါကြောင့်ကျွန်တော်လုတ်ခဲကဘုရားအတွက်လုတ်တယ်ဘုရားဖို့လုတ်တယ်ဘုရားအားဖြင့်လုတ်တယ်အဲ့ဒါဘုရားကြီးတယ်ဟာလေလုယာတော့အဲ့ဒီပုံစံနဲ့ပဲကျွန်တော်ပေါ့ဖြစ်တယ်ဆိုတော့ခရီးရှင်းမှာကျွန်တော်အဲ့တွေ့ရတယ်ဆိုတော့ကျွန်တော်ကြည့်တဲ့ခါမှာငါတို့ဖြည်းဖြည်းနဲ့အာစစ်အောင်နေတဲ့အကြောင်းတွေပဲတော့ကျွန်တော်တွေ့ရတယ်တော့တွေ့တဲ့ခါမှာတော့အဓိကအရာကျွန်တော်ထပ်ပြီးတော့လေ့လာခြင်းနဲ့အခန်းကြီးရှင်းပြမှာပဲအာငွေ20ကိုကျွန်တော်ပြောကြည့်အောင်အခန်းကြီးရှင်းအာငွေ20ကိုပါစာပြောင်စေဘဟာနေဇာလမှုနာရိုဒီကိုလိုလိုက်ထားပြီးငါတို့ကိုလောက်ချင်တော့သူလူကဲ့သို့ဖြစ်၍စွာတတိဖြစ်သည်ဟုဆိုရင်ဂိတောင်ကြီးထား၍ဇေဘောလာနှင့်ဇာလုနကိုတတ်သည်ဖြင့်သူတို့ဤကလုံးနယ်မြေစာကဲ့သို့ချွတ်၏၂၂မှာဒုက္ခဤမြေသာလူကဘုရားတို့ကိုတို့ရောက်ရမည်မှာဘုရားတို့ရှင်သာသနာ့ကိုကျွန်တော်တို့ကိုဆုံးမဘူးဂိတောင်ကရှောက်ဆောင်ကြတော့ဂိတောင်ကအာဒီတင်တို့ကိုမဟုတ်ဆိုငါအသားတည်းနဲ့မဟုတ်ဆိုသာရပြာဒီဒီနုကိုဟောဆိုတော်မူ၍ကောက်ကြရထားဤဒီလာလူမျိုးကသို့ကအီဖရင်ကတမျိုးလုံးအီဖရင်ကဂိတောင်ကိုမလုပ်လေအပြစ်တည်လူလူလူတသားတမျိုးတမျိုးကအပြစ်တည်တယ်တမျိုးကချိညာအခုလာဒုကဤဒီလာကိုတော်သည်ကျွန်ုပ်တို့ကိုမိဒရန်လူလိုလက်မှကင်နှုတ်ပေါ်ကြောင်းတားစင်မီးစဲတဲ့ကွာကျွန်ုပ်တို့ကိုအုပ်ဆိုးတော်မူပါဘူးဂိတောင်ကရှောက်ဆိုတယ်ဟုတ်ပြီနော်ဆိုတော့ကျွန်တော်ဖတ်တဲ့ခါမှာအရှိတ်တက်မှာဖတ်တဲ့ခါမှာအင်ဖရီလူတွေကတော့အပြစ်တက်တယ်ပြောရတဲ့ခါမှာဘာလို့လုပ်လဲဆိုရင်လူကမကျေနပ်ပြောင်းအခုဒီခါမှာနောက်တဲ့လူတန်းစားတမျိုးနဲ့ကျွန်တော်တွေ့ရတယ်ဆုညောက်ညောက်ဒီလူကြောင့်ညောက်နေတာဟာကြည့်တော့ခင်ဗျာခင်ဗျာခင်ဗျာကျွန်တော်နိုင်တယ်ဒါနဲ့တေချာစဉ်းစားကြည့်ကြီးတော့တိုက်တာလားဖျားတိုက်ဖျားတိုက်အဲ့ဒါကိုကျွန်တော်ရဲ့အသက်တာမှာခွဲခြားနားလည်ဖို့အတွက်အရေးကြီးတယ်အဲ့ဒီအောင်မြင်မှုကကြီးတော့ကြောင့်ရတယ်ကိုတေချာစိုးစိုးတော့ကဖျားတာစစ်အင်အားကိုမလျှော့ထားရင်ကြီးတော်ကဒီအတွေးမျိုးရှိနေမှာရှိတယ်။ဟာဟုတ်တယ်ဗော။ငါကမင်းတို့ကိုမိဒရန်လူတို့လက်ကငါကြည်ခဲ့တာ။ငါစစ်တက်ခြင်းနဲ့ငါတိုက်ခဲ့တာလို့ကြီးတော်ပြောစင်ပြောလို့ရတယ်။ဒါပေမဲ့အခုကြီးတော်ကအဲ့ဒီစကားပြောဖို့ရှိတယ်။လူလေးလက်တဆုပ်စာနဲ့အဲ့ဒီလောက်များတဲ့တပုတ်တရားတဲလုံးလောက်များတဲ့ရန်သူကိုဘသူတိုက်ခဲ့ကြလဲဆိုတော့ဘသူကောင်းကောင်းသိနေတယ်ကြီးတော်ကောင်းကောင်းသိနေတယ်အဲ့တော့ကြည့်တော့ဒီစကားကိုပြောတယ်ငါဒီလေတင်တို့ကိုမအုပ်ဆိုးရငါသားလေမအုပ်ဆိုးရသာရဖျားဒီတင်တို့ကိုအုပ်ဆိုးတော်မူခါ၍လည်းကောင်းဘူးသူအုပ်ဆိုးလေဖျားဆိုးပါစေဒါကြောင့်ဘုရားတက်ပါအရေးကြီးတယ်လူနှမျိုးနဲ့ကျွန်တော်တွေ့ရတမျိုးကကျွန်တော်ကိုအပြစ်တင်တဲ့တမျိုးတမျိုးကကျွန်တော်ကိုအလွန်တရာမှညှောက်စားချင်းညှောက်တဲ့လူဒါပေမဲ့နှမျိုးစလုံးသူများနည်းလေစိတ်လည်းမကြားသူများမြောက်ရဲ့မြောက်မတော်ဘုရားအရေးကြီးတယ်။ဘာကြောင့်လဲဆိုကြည့်တော့အသက်တမအလုပ်လုပ်နေဘုရားဖြစ်တယ်ဟာလေလုယ။အဲ့ဒီဘုရားရဲ့လုပ်ရက်ကိုတွေ့ရင်ကျွန်တော်အသက်တမအဲ့နှစ်ခုလုံးကြော်လိုက်တယ်။ဘဝမှာဆွဲချမ်းတရားအဲ့နှစ်ခုဖြစ်တယ်။တစ်ခုကချင်းရောက်ခြင်းတစ်ခုကနှိမ့်ချခြင်း။ဆိုတော့လူကနှမျိုးပဲတွေ့ရတယ်။တစ်မျိုးကမြောက်မှာတစ်မျိုးကနှိမ့်မှာကျွန်တော်။မြောက်ရင်လည်းမမြောက်နဲ့နှိမ့်လည်းမကြောက်ဘူး။အဲ့ဒါဆိုကျွန်တော်ရဲ့အသက်တာဘုရားနဲ့အတူတက်ဖို့ပဲရှိတယ်ဟာလေလုယ။အဲ့တော့ဒါကြောင့်မို့ကြည့်တော်ကကောင်းကောင်းသဘောပေါက်တယ်အဲ့ဒီကခုနော်ဘုရားလုပ်ပေးရရပါဘုရားချီးမြှောက်ပေးရဘုရားတိုက်လို့နိုင်တယ်ဆိုတာကြည့်တော့သိဖို့အတွက်လေရှေးမစွာကနေပြီးတော့ကြည့်တော့ရစ်စက်ဘုရားကချော့ချထားခဲ့ရတယ်နော်ဒါပေမဲ့ကြည့်တော့အိမ်မှာအလုပ်တူသွားလုပ်တယ်လုပ်နေလေးချက်ကစပ်ပါအငင်း23မှာကြည့်တော့ကလေငါသည်စပ်ပါမယ်ဘုရားရေညညရှင်ရတဲ့ရေရတော့ဘာလို့ကိုပြီးတာကြာတာငါအောင်ရှင်လို့တော့ဘုရားညာတို့ရေရှင်ရတဲ့ရေရတော့ဘာလို့ကိုပြီးတာကြာတာဆောင်းလို့ခဲ့တဲ့လူပေါင်းတို့ဒီလူတို့လောက်ရောက်တော့တောင်းပြန်ချထားကြည်ကြီးတော့တောင်းတော်သောရှင်တော်ချင်းကအခွတ်တဆက်ခုနှစ်ပိတ်သာရှိထိုမှတပါမိဒရန်မိဂျီဝစ်စင်တော်သာလေဆွေးဒီပေါင်းတော်ဟုကလောအများလေရသည်ထိုဇာလုံးနှင့်ကြီးတော်သည်တင်တိုင်းတို့လို့၍မိမိနေရာအော့ဖရာမှာထားသဖြင့်ခိုင်းရထားသူဆိုကပြောနေလို့မင်းငါလည်းမင်းတို့ကိုမဟုတ်ဆုံး
ငါပါလေဟုတ်ဆိုဖရားလေဟုတ်ဆိုပါစေအဲ့ဒါဆိုပွဲကပြီးနေပြီတကယ်တော့အဲ့မှာတို့ရတယ်ကျွန်တော်ခဏပြောရတို့ရတယ်ပါလာရတဲ့ပြဿနာပဲတို့ရတယ်ဆိုရင်စကလုံးပါလာရတဲ့ပြဿနာပဲနည်းနည်းတော့ရှိနေမှာကြည့်တော့ပြီးနေပြီစပွဲကဖရားကြောင့်နိုင်တာဖရားတိုက်ပြီလားငါလည်းငါပါလည်းဘူးဖျားပဲပြောပြီးပြီးတော့ဘောလဲထွက်သွားတော့ဘောတို့ရတယ်ကျွန်တော်တို့လည်းအဲ့လိုဘုရားကိုချီးမွမ်းပါတယ်ဘုရားနာမကိုချီးကြောက်ပါတယ်ဘုရားကိုကျေးဇူးတင်ပါတယ်ပြီးပြဆင်းရတော့အဲ့စီဘောကတို့ရတယ်ဒီနေ့ဒီရှိတယ်ဒီကလေးပြိပြိပြိပေါ့ပါရှိနေထွက်ပါတော့တော်ပြီအဲ့မှာရက်လိုက်တော့အဲ့ဒီနေရာမှာ stop တကယ်တော့ရက်တော့ရက်လိုက်ရတယ်ဒီနေ့မှာကြောက်အရင်ကောင်းနေတော့တို့ရတယ်ဘောပါဘုရားစာပြုမင်းတို့မှရှိရတဲ့2000လေးတွေယူခဲ့ပါငါကိုယ်တွေကပေးချက်ယူခြင်းတယ်ဗလားရှိတဲ့2000လေးအကုန်လုံးချုပ်ပြီးစောင့်ခဲ့လိုက်တယ်စောင့်ပုံမှာ2000ထည့်တာလည်းဘယ်လောက်ရလဲအချိန်တစ်ဆက်နဲ့ခုနှစ်ပိတ်တာဟာလားတစ်ချက်သားနဲ့ချက်သားလုံးတော့ပြောရတော့2000ပဲ2000ပဲရွှေပဲတစ်ဆက်နဲ့ခုနှစ်ပိတ်တာရတယ်အဲ့ဒါအပြင်ဘိုးတဲ့မိဖရန်တော့ဒီနေ့ဘီအန်စီကဗာရီရတယ်လဲဆိုတော့မြေမြေဝစ်စတော့တစားညီမောင်းတော့အခုကလောက်ကျုံးမြဲရတယ်လေထို့တစားတို့နဲ့ကြည့်တော့ဒီတင်တိုင်းတော့ကိုလုံးပြီးမိမိနေရအော်ဖာမျိုးမှာထားသဖြင့်ကြည့်တော့ကဘုရားကိုပုတ်ဆိုးပြပြီးဒါပေမဲ့သူကအဲ့ညမှာအမှတ်တရတစ်ခုပေါ်ထားတယ်ရလာတဲ့ရွှေကြောက်တံပရောညာနေတယ်တဲ့တိုင်းတော်ဆိုတဲ့အရာကိုလှုပ်ပြီးတော့ဘယ်မြို့မှာထားလဲလို့မိမရေးရတဲ့ကျမ်းစာကရှင်လူလူလူဆိုတဲ့မြို့ထားရဲ့ဣတမိမိနေရာအော်ဖာမြို့မှာထားသဖြင့်ဣတေလအမျိုးသားအပေါင်းတို့သည်ထိုတဲ့တိုင်းတော်နှင့်မာရင်းနဲ့ွားတကြ၏ထိုအမှုသည်ဂိတောင်ရဲ့သူ၏အမျိုး၌ပြစ်မာရဖြစ်သည်အမတရားအမတရားတိုက်ဝဲနိုင်တဲ့အထိမ့်ပါကြာလာတဲ့ရွှေနဲ့ပွားလုပ်လိုက်တဲ့အခါမှာကြာလာတော့ဣတိလာအမျိုးကအဲ့ဒီတင်တိုင်းတော့ကသူ့ရဲ့ဘူးပွဲတာဖြစ်သွားတယ်။ဒီနေ့ဒီစီပွဲနိုင်တာဘုရားကြောင့်ဘုရားအတွက်ချီးမွမ်းပြီးငါလည်းမဟုတ်ငါသားလည်းမဟုတ်ဘုရားပါပဲလို့ပြောပြီးကမှတို့ရပြီဆိုပြီးတော့ရွှေနဲ့သွားပြီးတင်တိုင်းတော့တစ်ခုကိုသွားပြီးတော့လုပ်တဲ့အခါမှာဒီနေ့ပထမတော့ဒီကအဲ့တင်တိုင်းကိုကြီးတဲ့အခါမှာဩဘုရားကိုချီးမွမ်းပါလေဒီတင်တိုင်းကိုမြင်တိုင်းဘုရားကိုချီးမြှောက်ပါလေဒါပေမဲ့တဖြည်းဖြည်းနဲ့တင်တိုင်းလို့ကဒီဆူတောင်းတဲ့ခါမှာပုံပြီးဆူတောင်းလိုက်ရတယ်လို့ဘဝမှာပြဿနာတိုက်ပွဲလေးမရှိတဲ့ခါမှာတင်တိုင်းနာမှာဘာပြီးဆူတောင်းလို့လို့ရွှေနဲ့လုတ်ထားတဲ့တက်မိုးထားပြီးအဆောင်အချက်နဲ့လုံရင်လုံရင်နဲ့တင်တိုင်းနဲ့မာရွေးနေဆိုတဲ့ခါမှာဘုရားကိုအားကိုးရမယ်ဆိုတာဘုရားနေပါအဲ့တင်တိုင်းနာဝင်လာတယ်တမရှိပါရှိတစ်ဆက်နဲ့ခုနပိတ်တာလို့လုတ်ထားတဲ့ရွှေတင်တိုင်းကြီးပဲဘာအတွက်လောက်တာလဲမင်းလဲအဲ့တိုက်ပွဲမှာအောင်မြင်ခွင့်ရတဲ့ကြီးတော်ရဲ့ကြီးတော်ကိုယ်တိုင်တကယ်ခေါင်းဆောင်ကြီးကိုယ်တိုင်လွတ်သွားတဲ့အရာဒါပေမဲ့မာရင်းစရာအကြောင်းဖြစ်သွားတယ်။ဒီနေ့အသက်တာမှာရှင်းရှင်းလေးပဲဘဝမှာအောင်မြင်မှုရတယ်ဘုရားကြောက်ဆိုရင်မှာ full stop ပေါ့ထပ်မပြောရတော့တို့ရရင်ပါလာပြီကျွန်တော်ဘဝမှာအဲ့ဒါတစ်ခုကြောင့်လေလို့ကျွန်တော်တို့ဘဝမှာရွှေတင်တိုင်းနဲ့တူတဲ့အရာတစ်ခုကိုကျွန်တော်ဘဝမှာလုပ်ထားမိရင်ကြာလိုက်အဲ့ဒီအရာကကျွန်တော်ပြန်မာရင်းစရာအကြောင်းဖြစ်လာတယ်။ကျွန်တော်ပြဿနာဖြစ်တဲ့ခါမှာဘုရားကိုအားကိုးရမစားအဲ့ဒီအရာတစ်ခုကိုအားကိုးပါတယ်။အဲ့ဒီရွှေတဲ့နိုင်ဆွဲနေမှာကျွန်တော်တို့အတိတ်ပဲဖြစ်တဲ့အများကြီးရှိတယ်။အများကြီးရှိတယ်။ဒါနဲ့ကျွန်တော်ဘဝမှာဘာကိုလုပ်ထားလဲ။တခါတည်းမှာအဲ့ဒီတဲ့နိုင်ကလူဖြစ်တယ်။ဒီနေ့ဒီပြဿနာကိုရှင်းပြလိုက်တဲ့ဘုရားသခင်နာမပုံကြည့်ပါစေဘုရား။အာမင်။ပြီးတဲ့အခါမှာအသက်တာတွေမှာဘုရားလည်းလုတာပေါ်လေဒါပေမဲ့အဲ့လူတယောက်ကငါ့ကိုသူလုတ်ပေးတာဖြစ်မှာပေါ်ဆိုပြောအဲ့လူမှာမသိမသာကိုယ့်ရဲ့ဘဝရမှာအဲ့ဒီရွှေတန်တိုင်းဖြစ်သွားတယ်။တာမန်တော့မသိဘူးဒါပေမဲ့နောက်ပြဿနာတစ်ခုရှင်ဆိုင်လာတဲ့ခါမှာဘုရားစာအဲ့ဒီလူကိုရှင်တော်ပါတိရလာတယ်။ဘုရားကိုဆုတောင်းလည်းစာသူ့ကိုအကူအညီတောင်းဖို့လည်းတိရလာတယ်။ဤဒီလားလူမျိုးကပြဒနာနဲ့ရှင်ဆိုင်တဲ့ခါမှာရည်ရွယ်နဲ့ရှင်ဆိုင်တဲ့ခါမှာအခက်ခဲနဲ့ရှင်ဆိုင်ရတဲ့ခါမှာဘုရားကိုတရိယာမဲ့စာကြီးတော်ရဲ့တင်တိုင်းကိုသွားပြီးတရိယာရတယ်။လုတ်ပြီးတဲ့ဘုရားထဲအလုတ်ခံရတဲ့လူကိုပို့ပြီးတရိယာစေအကြောင်းဖြစ်လာတယ်။အဲ့ဒီတင်တိုင်းကတခါတည်းမှာကျွန်တော်တို့ဆရာတမားလည်းဖြစ်ဖြစ်သွားတယ်။
ပေါ်ပြသောနှုတ်ပတ်တော်ပေးတဲ့ဘုရားစာပြောတဲ့ဆရာဟာကျွန်တော်တင်နိုင်ဖြစ်ပါတယ်။ဒီဆရာနဲ့ဒီမှာဒီဆရာကိုကြားမှသူ့ကိုဂိုင်မှသူ့နဲ့ခင်မှသူ့ကိုလိုက်ပို့ရမှသူ့နဲ့အတူရှိမှဆိုတဲ့အရာကကျွန်တော်ဘဝမှာတင်နိုင်ဖြစ်ပါတယ်။မသိရင်တော့ဒီတင်နိုင်ကဘာလို့ဘုရားလို့တင်နိုင်လို့ပေါ့။မာနဲ့လုပ်တဲ့ဘုရားမဟုတ်ပါဘူး။ကြီးတော်ကိုယ်တိုင်အောင်ငင်ခြင်းရဲ့နောက်ကမှလုပ်ထားတင်နိုင်ဖြစ်တယ်။ဒီတင်နိုင်ဟာကြာဆုံးချက်တင်နိုင်လည်းမဟုတ်ဘူး။တန်ဖိုးမရှိတဲ့တင်နိုင်လည်းမဟုတ်ဘူး။ကောင်းလာနေကောင်းတယ်တတ်လို့ရှိတာမင်းရှိတယ်ရည်ရွယ်ချက်ကအောင်မြင်ခြင်းကြောင့်လုပ်တဲ့အထိမ့်မဲ့ဆိုမှတ်နေဒါဒီမဲ့အဲ့ဒီအရာကဘာကြောင့်လဲဆိုရင်ဖျားနေရဝင်လာမှန်မှန်တော့ဒါကြောင့်မို့ယနေ့ကျွန်တော်ရဲ့အသက်တာမှာယနေ့လူတယောက်ဖြစ်စီဆရာတစ်ပါးဖြစ်စီသူ့ကိုချစ်တာခင်တာလေးစားတာယနေ့သူ့စီကနှုတ်ပတ်တော်ခံယူတာသူ့ကိုယ်ရဲ့နှုတ်ကတော်တမန်တော်ကိုစားတော့တာအရင်ကောင်းတယ်ဒါဒီမဲ့ဖျားနေရဘုရားလုံးဝရှိလို့မရဘူးကိုယ်ကဘာပေးလို့မရဘူးအဲ့ဒီခါမှာတင်တိုင်းနဲ့မာရွေးစရာအကြောင်းဖြစ်တယ်။အဲ့ဒီခါမှာကျမ်းစာကြီးလိုရေးတယ်။ထိုခါဣတိနာအမျိုးသားတွေထိုတင်တိုင်းနဲ့မာရွေးသွားတဲ့ထိုအမှုတည်ကြီးတော်နဲ့သူဤအမျိုး၌တင်မာရအကြောင်းဖြစ်တယ်။ကြီးတော်မှာပြဿနာတက်တယ်။လွတ်တဲ့ကြီးတော်မှာပြဿနာတက်သွားတယ်။ပြစ်မာရအကြောင်းဖြစ်တယ်။ဘာကြောင့်လဲလို့မေးဘုရားပေးတဲ့အောင်မြင်မှုကဘုရားနဲ့ဆိုင်။တင်တိုင်းဘာမှမလုပ်ဘူး။ဆိုတော့တို့ရရပါလာတာပြဿနာစကြီးတာဆိုကျွန်တော်ပြောမှာအဲ့ဒီအရာကလူဖြစ်နိုင်တယ်ငွေဖြစ်နိုင်တယ်ဒီနေ့နောက်ဆုံးကုန်ကုန်ပြောရရင်အခုတော့ဆရာတော်ဖြစ်နိုင်တယ်ဒိတ်တဲ့နေရာကျွန်တော်ပြောမှာဒါကြောင့်မို့အဲ့ဒီတဲ့နိုင်ဆိုတဲ့အရာကျွန်တော်ရအသက်တာမှာသတိထားဖို့အတွက်အရေးကြီးကြီးတော်ကသူ့လုပ်တဲ့မြို့မှာကျွန်တော်တစ်ခါနေပေါ်မှာပြောအမတ်တရားကြောက်တယ်ကြောက်တိုင်းလုံးလုံးရင်းနဲ့ကြာလာတဲ့ကြောက်တိုင်းဘိုးဘွယ်ရဖြစ်လာတခါလေကျွန်တော်ဘုံမာပြန်နေတဲ့လူကျွန်တော်သိပါလေလက်တွေကဘာမှမဟုတ်ဘူးအခုနေရေဦးစင်နေလုံထားတာဟုတ်တော့လမ်းဘွားလမ်းလိုက်တော့ရေတောက်ဖို့အတွက်ထားတာဒါမဲ့တယောက်ကဘာမှမသိအရေးဦးစင်ပေါ်သွားပြီးပြောင်းလိုက်ထွက်လိုက်ပြောနောက်တစ်ယောက်ပေါ်ပြအမှုရိုက်ဆိုင်လိုက်ပြောနောက်တစ်ယောက်ဘာမှမသိပန်းသွားထုတ်ပေါ့နေနေနေနဲ့အရေးဦးစင်ကလက်ဆက်ဖြစ်သွားအဲ့တော့အရှိမသွားပြောဦးချတဲ့ခါမှာဒီနေ့ဟိုဟာရတာတို့သားစုပန်လာတို့နော်အရှိမကောင်းကောင်းလျှောက်တာတို့ညမဖြည့်ရတာတို့အိမ်သားမှာရှူရှူပေါ့ရင်ဒုက္ခရောက်တာတို့ဦးပြတ်တာအများကြီးပဲအဲ့ဒါကျွန်တော်နေခဲ့တဲ့တိုင်းကြီးမှာနေရတဲ့အဲ့ရက်ကွက်နဲ့မှရှိတယ်စာလုံးတုံးကတော့ nested ပုံရေအိုးစင်လောက်တာဒါပေမဲ့ nested ဖြစ်သွားတယ်။အဲ့ဒါတော့လောကပဲရှိသေးတယ်။ဆိုတော့ဒီနေ့ကျွန်တော်ဘဝမှာစာလုံးတုံးကတော့ကိုယ်ပွယ်ပွယ်လို့တော့စာလုံးတုံးကဂျေဇူးတင်ရုံပဲ။ဂျေဇူးတင်ရင်လည်းအမတ်တရားလုံရင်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 လည်းအဲ့ဒီအရာကိုယ်ပွယ်ခြင်းဖြစ်သွားတယ်။ဂျေဇူးတင်လို့လုံလိုက်တာကောင်းလို့လုံလိုက်တာအမတ်တရားအတွက်လုံလိုက်တာဒါပေမဲ့လုံရင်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 လည်းအဲ့ဒီစင်ပိုင်းကဖျားအရာရှိသွားတာ။အဲ့ဒါကျွန်တော်ရဲ့ဘဝမှာကြည့်တော့ကပေးတဲ့သင်္ခန်းစာလေးနဲ့ကောင်းကောင်းလေ့လာတာမျိုးတွေဖြစ်တယ်။တော့ခင်ဗျာဘုရားရည်ကြီးတယ်။ဒီနေ့ဆောဖို့နေရာမှာကျွန်တော်ရက်ပြတ်။မှန်တယ်။ဒီတိုက်ပွဲကငါလည်းပို့ငါပါလည်းပို့ဘုရား။ဤတို့ရမယ်မပါလည်းတော့။ကြည့်တော့ကတို့ရမယ်လေးပါပါ။သူလည်းစီရင်တာပဲဖြစ်ဖြစ်ပါပေါ့။အားလုံးမှတ်ချက်ပဲချစ်တာချစ်ချောက်ချောက်စီရင်နဲ့ဝိုင်းချောက်လိုက်တဲ့အရာကြီးကဒီကနေ့သင်နိုင်တော့ဖြစ်သွားတယ်။တခါတည်းမှာအဲ့သင်နိုင်တော့ကဒီနေ့ဒီအစာဦးကြီးလေးဖြစ်နေတယ်။လူကြီးလူတက်တာတတိထားဖို့တော့ဖြစ်တယ်။အသင်းတော်ဘီလ်ရဲ့အစာကြီးတွေလူကြပါအခုချိုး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 လူတွေအချင်းကြီးစောင့်ပြီးတော့ဒါနဲ့အားကိုးရာကဖျားဖို့ပဲအဲ့ဒီအစာဦးကြီးဖြစ်သွားတာကအစာဦးရာမှာပွေးသွားတဲ့အသင်းတော်အများကြီးပဲ။ဒါယူသူပိုင်နဲ့ငါပိုင်နဲ့ဆိုပြီးတော့တရားဆွဲကြတာတစ်ချီကြပြီးတော့နောက်ဆုံးအကုန်လုံးချစ်ဒီဘိုးနဲ့ပဲအကုန်ကုန်ပြောအစာဦးကြီးပါရောင်းချပြောဘာမှမကြံတော့တဲ့ဒီချုံချောက်ကြပါတဲ့အသင်းတော်လည်းမျိုးထုံမလို့လောကကြီးမှာစောစောတော့ကဘာမှမရှိချင်တော့ချစ်လိုက်တာတစ်ခွက်တည်းမှဒူစားပြီးသွားတယ်ဒါနဲ့တိုးတက်လာတယ်ဝင်းကြီးကတိုးတက်လာတယ်စီးလုံးမွေတိုးတက်လာတယ်ဘီလ်ဒီဖန်နေတက်လာတယ်ပတ်စံနေတက်လာတာမှအစာဦးကြီးဆောက်လိုက်တယ်အဲ့ဒါသင်တိုင်းဖြစ်သွားတယ်မှဆိုအဲ့အစာဦးကဆိုတော့ကွဲတဲ့ခါကျတော့ငါပိုင်ငါပိုင်ငါတို့မျိုးကပူထဲရဘုံနေလို့မျိုးကပူထဲအာရှုတဲ့ခါမှာကေထောက်တရားလုံးမှာရှင်းလေရှင်းရတယ်ယုံကြည်သူတွေယုံကြည်သူတွေဘာအတွက်အသင်းတော်မြေအတွက်အသင်းတော်ဆောက်မှုအတွက်တရားရယ်ဆိုင်တဲ့တွေအများကြီးပဲဒုနဲ့တည်းပဲအဲ့ဒါပါလေလို့နေအဲ့ဒီအသင်းတော်ကြီးကကြီးတော်နဲ့သင်တိုင်းဖြစ်သွားတာဖြစ်တယ်ဆိုတော့လောကကြီးမှာကျွန်တော်အများကြီးတွေ့ရတယ်စာလို့တုံးကတော့ဘုရားအတွက်ပဲဘုရားအမှုတော်အတွက်ပဲဘုရားဖို့ပဲဆိုပြီးလုပ်ပြီမဲ့ပြာနေရဘူးယူသမ ्या အလုံးဟာကြည်တော်တဲ့နိုင်ပြီ။အဲ့ဒီနေရာဒီပုံမှာကျွန်တော်အနေနဲ့သတိထားမှာဖြစ်ဆိုတော့ငါကြည်တော်တဲ့သတိချက်ဒီချက်တွေပါတယ်။နည်းနည်းလေးဆက်ပြောပါ။အဲ့တော့ဒီထို့သော
မိဖန်မြို့သားတို့သည်ဤတိလာမြို့မှာရှုံ၍နောက်တစ်ခါအစိုးရနေ၏ခီတော်လက်ထက်အနှစ်40တိုင်းတပြိုင်ဒီလိုငင်းနေ၏ယောရှာသားယေရုဘာလာသည်မိမိအိမ်သို့သွားနေ၏ခီတော်သည်မယားများ၏ကိုရသောသား30ရှိ၏ရှေခေမြို့၌နေသောမယားငယ်သည်သားကိုဝတ်မိနေထိုသားကိုအဘိမလဲအမည်ဖြင့်ပြည့်လေ၏ယောရှာသားကြီးတော်သည်အသက်ကြီးရသောလေးစားရပြီအာဗေသနေရာတော်ဖပြုမှာအဖယောရှာတင်ရိုက်တဲ့ဇိုရုခံ၏ကြီးတော်သည်ဒေသောကဤသလမျိုးသားတို့သည်ဖောက်ပြန်၏ဘာလဖျောက်တို့မိုင်းသည်ဖြင့်ဘာလမေရိပြာရာချီတော်ကြိုက်ဆိုတော့နေအခကြီးဒီနေ့ကိုတော့ကျွန်တော်မဖတ်တော့ခကြီးကိုတော့ဘာပဲလဲဆိုရင်နေစောကကြီးတော်ကခလေးဖတယောက်တော့ဝင်လေဆိုအယောက်90တော့ဝင်လေပြီးတော့အသိတော့မဝေးရှောင်သူဆုံးဒီနာစီရော်ကီရောတနားလေကီရောရောက်ခွန်းတဲ့မွေးလေဒါနဲ့အိတ်ထဲမှာတယောက်ခြုံပြီးပါလာတယ်အဘိမလက်ဆိုတဲ့တော့ဒီနေ့အဘိမလက်ဆိုတဲ့လူကပါလာတယ်တော့ဒီနေ့အိတ်တော့ဒီနေ့အဘိမလက်ကပါလာတဲ့ခါသူကပါလို့လဲဆိုရင်ဒီနေ့ကျွန်တော်ကြည့်ရခါမှာအာခဏီကိုတစ်ချက်လေးကြောက်တိကုန်ပဲကြောက်ယေရုဘာလာသာဒီမလက်ဒီရှိကမြို့ပွားရေးဦးရင်းများအမေဆွေမျိုးများအပေါင်းတို့ကတော့ဆက်ရပြီဆိုယေရုဘာလာသာဆိုတာအကြီးအကောခီတော်ပဲပြောတာခီတော်ပဲမှတ်မိလားဟိုဘက်တော့ကတော့ဘာလာနဲ့ရှစ်တိုင်တော့သူဆိုရင်သူ့ဖေကိုလည်းပြည့်ရနေတယ်ဆိုတော့အဲ့အပြီးမလက်ကကျန်တဲ့ညီကိုအယောက်90လောက်သတ်ပလိုက်တယ်ဘာလို့ဆိုရတဲ့အခဏကြီးကအဲ့ဒီကြောက်ပါဒီမှာတော့အငယ်ငါးမှာဆိုရင်တဖန်အော်ရဖာမျိုးသားမိဖိုက်သွား၍မိမိညီကိုယေရုဘာလာသာ90လောက်ကိုကြောက်တော့ပုံမှာတတ်လိုက်ပြီတော်ရရင်ဒီပြတာအငယ်ဆုံးရောတတိပုံရှံနေတော့ရောက်ကျင်းရတဲ့ဆိုတော့ကျင်းရဲ့ညီကိုလေးအားလုံးတက်ဘာလို့တော့မကျင်းရဘူးတော့ဒီလူတွေကအုပ်စိုးမှာလားဆိုပြောအရာအားလုံးကအခက်ကြီးကိုမှဖြစ်ဆိုတော့ဒါကတိတ်တော့အရေးမပါဘူးသိထားမယ့်အရာတစ်ခုပဲရှိတယ်เนาะအရေးကြီးတဲ့အရာကဒီနေ့အခက်ကြီး30မှာပြုတ်เนาะအခက်ကြီး30မှာเนาะအခက်ကြီး30မှာလေเนาะဒီနေ့နောက်ထပ်အုပ်စိုးတဲ့လူတွေအကြောင်းပဲမှတ်တမ်းဆက်ကြသွားတဲ့အခါမှာကျွန်တော်ကမှတ်တမ်းစုနေပဲထားတယ်ဒီဘဝကြီးရာအနေနဲ့ဆွဲထုတ်ပြီးတော့စဉ်းစားစရာဘာမှသိပြီးတော့မရှိဘူး။တော့ဒီနေ့ကြည့်တဲ့အခါမှာအခန်းကြီး7ကိုတော့ကျွန်တော်ကြော်ပြီးသွားတော့ကျော်ကြည့်ရအောင်အခန်းကြီး7အခန်းကြီး7မှာရေဖတ်တာဆိုရယ်လူတယောက်ကိုပေါ်ပြီးတွေ့ရတယ်။တော့သူကလည်းဒီနေ့တရားစီမှတ်စာတွေမှာဆိုရင်နာမည်ကြီးတဲ့လူတယောက်ဖြစ်တယ်။တော့သူ့အကြောင်းကျွန်တော်နည်းနည်းလေ့လာဒီနေ့ညက်နေပါနော်။ဒီရိုက်နည်းနည်းအငယ်တက်ကစပြီးဖတ်ကိလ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 တ
Gila meya kwa min do ta lo di chi do kha tin lo di taba pya lo me ma phi. Tu ye yi ku ri ga yi pha ta lo lak khan lo me ye. Lak ma khan. So tu ga nge sin ga re ga a ne khan tha di phi de. Yi me nge sin ga re ga a phi thaw khan di phi de. Nge sin le ga tu nya phi pe su pe chung khan do di phi de. Yi pha ta so yu ga.ဒါပေမဲ့သူရကဘာလဲလို့မေးရင်ရေဖတာကိုကျမ်းစာပါရေးလို့မေးရင်ဘာဖြစ်လဲခွန်အားကြီးတော့ဒီနေဖြစ်တယ်ဆိုတော့သူညီကိုလေးရှိမှာတော့ရေဖတာလာရစရာမရှိသူရေဖတာလည်းမေးဘာလို့လဲလို့မေးရင်ဖြစ်တစားကဲဖြစ်ဘလို့ဘာဖြစ်ဟုတ်ပြီနော်ဆိုတော့တခြားအပြင်ကလူခဏထားတော့ညီအကိုချင်းတောင်မှရေဖတာကိုကြည့်လို့မရရေဖတာကိုဒီနေ့လူရဲ့ပေါင်ထဲမှာအဆင်မပြေဘူး။ဒါပေမဲ့ကျန်းစာကဘာကြီးလဲလို့မေးရေဖတာသည်ခွန်အားကြီးသောသရေဖြစ်တယ်။ဆိုတော့ဒီနေ့ကျွန်တော်ရဲ့အသက်တာကရေဖတာတော့လို့မဆိုနေပါဘူး။ဒီနေ့လောကကြီးကကျွန်တော်တို့ကိုဘာထင်သလားထဲသမာတရားနှုတ်ပတ်တော်ကကျွန်တော်တို့ကိုဘာပြောသလဲဆိုတာအရေးကြီးတယ်။ဟုတ်ပြီနော်နောက်ဘက်တော့ကတော့ဒီနေ့တရားသူကြီးစတဲ့အငယ်တက်မှာမပြောလဲမင်းရေဖတာသည်ခေါ်အားကြီးတော့ဘယ်ဖြစ်လူကတော့မပြောလဲလို့မင်းမင်းဟာတက်တစားသားဖြစ်တယ်နောက်မင်းဟာအားကြီးတော့သူရဲ့ကောင်းကြီးဖြစ်တယ်အစွမ်းစားရှိတော်သူဖြစ်တယ်
ဒါပေမဲ့ညီကိုတွေကတော့မင်းကငါတို့ညီကိုမဟုတ်ဘူးဆိုပြီးစွန့်နေကြခံရတယ်။ဒါဆိုရင်ဒီနေ့ကျွန်တော်ညီကိုမမတို့ကနေကျွန်တော်ရဲ့အသက်တာမှာ identity တစ်မျိုးရှိတယ်။တစ်မျိုးကလူတွေကျွန်တော်တို့သတ်မှတ်တဲ့ identity ဖြစ်တယ်။တစ်မျိုးကဒီနှုတ်ဘက်တော်ကကျွန်တော်တို့သတ်မှတ်ထားတဲ့ identity ဖြစ်တယ်။လူတွေရဲ့သတ်မှတ်ချက်တွေမှာရေဖတ်တာကရစံရှိဒါပေမဲ့နှုတ်ဘက်တော်ရဲ့သတ်မှတ်ချက်တွေမှာရေဖတ်တာသိရအောင်ဖြစ်တယ်။ဒီနေ့မိတ်ဆွေသင်ရဲ့အသက်တာလူရဲ့သတ်မှတ်ချက်မသိပါလေ။မြေမျိုးရှိကိုစကားများတဲ့သူ၊လောပေါင်းများတဲ့သူ၊ဩစစ်တူတတ်တဲ့သူ၊ဩကစီနေတဲ့သူ၊ဩမျိုးစုံပေါ့ဗျာ။ထားပါတော့။သတ်မှတ်ချက်တွေမျိုးစုံရှိရှိပဲ။ဒါတွေမခါဘူး။ဩမင်းတို့ကအော်ဆွေးထဲမှာမွေးတဲ့လူမဟုတ်ဘူး။ဒီလူကနိုင်ငံကြီးမှာမွေးတာ။မင်းတို့ဘယ်မှာမွေး။စသည်ဖြင့်လောကကြီးကမွေးသောအရာ၊မွေးသောမိဘပေါ်မှာသတ်မှတ်ချက်နဲ့သတ်မှတ်မယ်။ဆိုတော့ဒီဘာသာကလူရဲ့သတ်မှတ်ချက်လဲဆိုရေဖတ်တာရစရာမရှိတော့ဒါမဲ့နှုတ်ဘက်တော်ရဲ့သတ်မှတ်ချက်ပေါ်မှာရက်တီပေါ်တွေ့ဖြစ်တယ်။ဇာမီးရေဖတ်တာဘယ်လိုဖြစ်လဲလို့မင်းနည်းနည်းသတ်မှတ်ကြအောင်အာငွေသုံးပါအငွေနှစ်ခုပြန်ဖောက်တော့ကိလက်မရပွားတော့ကိလက်မရပွားမြင်တော့ဒါလူဒီကြီးတော့ခါသင်ဒီအခြားတစ်ပါးတော့မိမသားဖြစ်တော့ကြောင်းငါတို့အဆွေမျိုးနဲ့တူအမွေမခံရဘူးရပြီဒီဘာသာပါပြည့်လေနင်ဟုတ်တယ်ရထွက်လိုက်သတ်မှတ်ရုံနဲ့မကပဲနဲ့ရေဖားသားဒီအဆွေအမျိုးတို့နဲ့အတူဘာဖြစ်လဲအမွေမခံရအောင်နေထုတ်ခြင်းကိုခံရတယ်ယနေ့ကျွန်တော်ရဲ့အသက်တာမှာဒါကြောင့်မို့ဖရားရဲ့သတ်မှတ်တဲ့လူကပို့ပြောအရေးကြီးတယ်ယနေ့ရေဖားသားရဲ့မိခင်ကအမေကမိခင်ကတော့မိခင်ပါလဲဆိုရင်ပြည့်စုံဖြစ်တယ်ဒီနေ့ကျွန်တော်အားလုံးရဲ့မိခင်ထိတ်ဖို့ပြန်သွားတဲ့ခါမှာအေးဝါကိုတွေ့ရတယ်။အေးဝါဒီနေ့အေးဝါကအာရန်နဲ့ပေါင်းတို့เนาะပေါင်းပြီးမွေးလာတဲ့တွေ့အားလုံးကဘာဖြစ်ပါလဲဆိုရင်အာရန်အေးဝါအသီးစားတဲ့အဖြစ်ကဆွေစဉ်မျိုးဆက်အားလုံးကပါလာခဲ့ပြီးသားဖြစ်တယ်။ကျွန်တော်အားလုံးပါလာပြီးသား။အေးဝါရှိတဲ့အာရန်ရှိတဲ့သူတို့နှစ်ယောက်စားပြီးမဲ့စားတဲ့အဖြစ်အားလုံးကဒီကနေ့ကျွန်တော်ရဲ့အသက်တာမှာကျေရှာပါလာစေတယ်စာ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 ကျွန်တော်လုံးလုံးလုံးမလုံးလုံးဘာပဲဖြစ်ဖြစ်မဖြစ်ဖြစ်ကျွန်တော်တို့ဟာအပြစ်ပါလာဖြစ်ရှိတယ်ဘသူကြောင့်လဲလို့မင်းရဲ့အာဏာနဲ့အိမ်မှာကြောင့်ကျွန်တော်တို့ရဲ့မိခင်အကြီးကြောင့်ဟုတ်ပြီနော်ဒါဆိုရင်အခုရေဖတ်တာသူဘာအပြစ်မှမလုပ်သေးဘူးဒါပေမဲ့ဘသူကြောင့်လဲမင်းသူ့ကိုမွေးတဲ့မိခင်ရဲ့ချွေနေချက်အာဏာခြင်းကြောင့်အဲ့ဒီအရာကရေဖတ်တာကိုဘာမခံရတော့လဲအမွေအမွေမခံရတော့အမွေမခံရတော့ဒီနေ့အာရန်အေးဝါနဲ့မိခင်ကြီးအေးဝါရဲ့အဖြစ်ကြောင့်ကလေးကျွန်တော်တို့လည်းအမွေမခံရတော့ကောင်းရဲ့မခံရတော့ဒါပေမဲ့အဲ့ဒီအရာကလူကမွေတဲ့အရာလို့ဖြစ်တာဒီအရာကိုယေရှုအဖေကျွန်ရဲ့အသက်တာမှာပြောင်းလဲလို့ရေဖတ်တဲ့အသက်တာတပြားကပြောတာဒါတမဟောင်းလည်းမပါတော့ဒါပေမဲ့ဒီနေ့တမသစ်အဖေကျွန်တော်ကြည့်မယ်ဆိုရင်ဒီအရာအလုံးကိုကျွန်တော်တွေ့ရတယ်လောကျွန်တော်ချက်လေးချက်တာကြည့်အောင်နော်ဒီအရာလေးနဲ့ညှိုးထိုးတော့ပါအာကျွန်တော်ယောမအော်ရတာဆက်လေးပါကြည့်အောင်ယောမခန်းကြီးအာငါအငယ်စက်ခုနှစ်ကိုင်စာပြောပါစက်ချပါလေစာပါကျမတပါဒီလိုရဖြစ်မှာတော့အရာနဲ့ဒီလိုရောအရာတို့အကြောင်းကတရားဆင်တော်တော့အရာပါအပြည့်တစ်ခုကြောင့်တိုင်းခံစီလို့စီနေပြီဂျေဇုတော်ရပါအပြည့်များရဲ့ပင်လွတ်စီစီခါရရတာပဲအာငယ်ဆက်လို့ဆက်လို့ပြန်ပတ်ကြအောင်သို့တော်လေအာဒံဖြစ်မှာဆိုင်မောရှိလက်ထက်တော်ဒေရှင်တရားဆိုရည်အာဒံဖြစ်မသည်ဤသူမဖြစ်ပါသောသူတို့ကိုပင်အစိုးရဤသူအာဒံဒီနောက်လာတတ်တော်လူကြီးဘုံဖြစ်ဟုတ်ပြီကျက်စာပါရေးတဲ့အာဒံဖြစ်မသည့်ညတူမဖြစ်မသောသူတို့ကိုပြောပါလေဆိုရအာဒံဖြစ်မသည့်ညတူမဖြစ်မသောကျွန်တော်တို့ပြောပါဖြစ်တယ်အဆိုရလဲဆိုတော့အဲ့ဒီအမွေကအဲ့ဒီအရာကြီးကအဖြစ်ကပါလို့ပြောတာအာဒံဖြစ်မသည့်ညတူမဖြစ်မသောကျွန်တော်တို့ပြန်ခိုင်းရတယ်ဒီနေ့ရေတရေဖတ်တာမလုတ်တော်တဲ့သူမိခင်ရဲ့မာယာကြီးရာကရေဖတ်တာရဲ့အသက်တာမှာပွားပြီးတော့ဖြစ်နေတယ်လို့ပြောတယ်
ဒါပေမဲ့ကျမ်းစာဒီမှာပဲမရက်တော့ဆက်ပြောတယ်နောက်တစ်နေ့အငယ်ဆက်ငါမှာသို့တော်လေတော်လေပြမာခြင်းတော်နဲ့ဂျေဇုတော်ဘုံမတူအကြောင်းမူကလူတယောက်ဒီပြမာသောအဖြစ်လူများတို့သည်တည်ခြင်းတို့ရောက်တော်ကြ၏တယောက်သောသူဤသောယေရှုခရစ်အဖြစ်ဘုရားသခင်ဂျေဇုတော်နှင့်ဂျေဇုရင်အကျိုးသည်လူများတို့၌သာ၍ကျွေးဝဥည်ဆုံးကြ၏နာမည်အာရမတော်လေခရစ်တော်အားဖြင့်ဒီကနေ့မှဖြစ်တယ်ကျွန်တော်ရဲ့အသက်တာမှာအမွေကိုပြတ်ပြီးတော့ခံစားရတယ်ဂျေဇုအဖြစ်ဒီအဖြစ်အားလုံးကကြည်သွားတယ်လောကထဲမှာအဖို့ခပေးခြင်းအဖြစ်ဟုတ်ပြီဒါဆိုရင်ဒီနေ့ကျွန်တော်တို့ကလူဖြစ်တဲ့အတွက်ဘယ်ကမွေးလာလဲအားလေးပါလူတွေရဲ့သတ်မှတ်ချက်အားဖြင့်တော့ဒီကနေ့လူဟာအပြစ်သားပဲလူရဲ့ဇာတိမှာအပြစ်သားပဲလူမှန်ရင်ဘယ်သူမှမကောင်းပဲလူမှန်ရင်လူကြီးလူငယ်ကလေးဘာပဲဖြစ်ဖြစ်အားလုံးအပြစ်လုပ်တတ်တယ်အပြစ်သားပဲဒါကလူတွေရဲ့သတ်မှတ်ချက်ဟုတ်ပြီနော်ဒါပေမဲ့ဒီကနေ့ဒီကျမ်းစာရဲ့နှုတ်ဖွဲ့တော်ရပြီကျွန်တော်တို့ဘာပြောလဲဒီနေ့အခုကျွန်တော်ဖတ်သွားတဲ့ကျမ်းစာအပြင်အငယ်ဆက်ပုံဖတ်ထိုမတပါထိုမတပါလူတယောက်ဒီပြမာသောကြောင့်ထိုတယောက်သောသူအပြင်သင်ခြင်းတရားဒီအစိုးရဤဂျေဇုတော်ဤကျေဝါခြင်းတို့၎င်းချမ်းမြေရာသို့သွင်းပြတော်မူခြင်းတို့၎င်းခံရသောသူသည်သောတိဟုသောယေရှုခရစ်အပြင်သာစီစီသာစိုးဆန်ရ၏ထိုကြောင့်တယောက်သောသူပြမာခြင်းအပြင်လူပေါင်းတို့သည်အပြစ်စီခြင်းတွေ့ကြရသည်မည်သူတရားတော်သူဤဖြောင့်မတ်ခြင်းအဖြစ်လူပေါင်းတို့သည်အသက်နှင့်ရှင်သောဖြောင့်မတ်ရာကိုတို့ရကြ၏တရားတော်သူပြစ်မှားသောအဖြစ်လူပေါင်းတို့ဘာဖြစ်လဲအကျင့်ဖြစ်လားဖြစ်တယ်ဒါနဲ့တရားတော်သူနာခံခြင်းအဖြစ်လူပေါင်းတို့ဘာဖြစ်လို့ပြောရကြတာဖြောင့်မတ်တယ်လို့ပြောတယ်တော့ဒီနေ့လေးလေးဆက်ဖတ်အောင်နော်ငယ်ဆက်ကုန်မှာအကြောင်းမူကားတရားတော်သူသည်နာမထောင်သောအဖြစ်လူများတို့သည်အပြစ်ရောက်ပြီးလူတို့တယောက်တော်သူဒီနားထောင်တော်အဖင်လူများတို့ဒီဖြောင့်မတ်ရာတို့ရောက်ကြရပြီဒါဆိုရင်မိခင်ကြီးအေဝါအဖင်ကျွန်တော်တို့ဟာမဖြောင့်မတ်ဘူးလို့ပြောတယ်ဒါပေမဲ့ယေရှုခရစ်တော်အဖင်ကျွန်တော်တို့ကျမ်းစာမှာပြောတယ်ဖြောင့်မတ်တယ်လို့ပြောတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်မေးမယ်ကျွန်တော်တို့ဟာမဖြောင့်မတ်တော်သူလားဖြောင့်မတ်တော်သူလားဖြောင့်မတ်တော်ဖြောင့်မတ်တော်ယေဘာသာကိုမေးမယ်မေးမိကဘာလဲပြစ်စားညီကိုလက်ခလာလက်မခောင်းမေးအွေခရရမခံရအောင်ဒါနဲ့မင်းကိုကျန်းစာပါပြောလေအာကြီးတော်ချင်းတွေဒီနေ့ကျွန်တော်တို့လည်းပြောမယ်မင်းတို့ပြီးခင်ရတယ်အေးဝအပြစ်လောက်ကလွတ်တယ်အသေးစားလာစားတယ်ဘယ်ကိုသွားမှလည်းသေချင်းကိုအပြစ်ရှိတာရှိတယ်ဒီနေ့မပြည့်စုံတော့မပြည့်စုံဘူးအဲ့ဒါသတ်မှတ်ချက်ဒါနဲ့နှုတ်ဘက်တော်ပါပြောလေတယောက်သောသူရဲ့နာခံခြင်းအပြစ်ခရစ်တော်အပြစ်ငါတို့ဒီနေ့ပါဖြစ်တယ်ဖြောင့်မတ်တယ်ဆိုရအောင်ခံလို့ရတယ်ဟာလူရဒါကြောင့်မို့ယနေ့ကျွန်တော်တို့ကဘာလို့ဘာဖြစ်တော်သူလဲဖြောင့်မတ်တော်သူဖြစ်တယ်။ဒါကြောင့်မို့ကိုကိုငါဖြောင့်မတ်သူလားမဖြောင့်မတ်သူလားစန်းဒီကြိုက်ဖြောင့်မတ်တယ်မန်းဒီကြိုက်မဖြောင့်လို့ဝက်ဒင်းဒီကြိုက်ပြန်ဖြောင့်လာမဟုတ်ဘူးတခါလေးပဲဟုတ်ပြီနော်သင်မဖြောင့်မတ်တာလည်းဘုသူကြောင့်လည်းမင်းအားနဲ့အေးဝါကြောင့်သင်ဖြောင့်မတ်တာလည်းဘုသူကြောင့်လည်းမင်းယေရှုခရစ်တော်ကြောင့်ရှင်းတယ်တော့ဒါဆိုရင်ကျွန်တော်တော့ပြန်ပြောတရားသူဒီမှာဆောင်ကျွန်တော်ပြန်သွားအောင်ဒါကတော့ယနေ့ဓမ္မဟောင်းတွေကအမြင်နဲ့ကျွန်တော်အသက်တာမှာတော့စဉ်းစားခံစားဖို့အတွက်တော့တစ်ချက်လေးကျွန်တော်ချိန်ပြတာဖြစ်တယ်ဆိုတော့ဒါကြောင့်မို့ရေဖတ်တာမွေးလာတဲ့မိခင်အရာတော့သူကမဖြောင့်မတ်တော့သူပဲသူ့မိခင်အရာတော့ပြစ်စားသားလျာဘလို့မှမျက်နှာရစရာအကြောင်းမရှိဘူးပြစ်စားသားတော့ဘလို့နင်းနေမှာဣတိလာမျိုးကိုတက်ပြီးအုပ်ဆိုးတဲ့တရားသူကြီးတော့မဖြစ်တော့ဘူးကျွန်တော်တို့အေးဝါအားဖြင့်တော့ဘယ်လိုနည်းနဲ့မှကောင်းကင်ဘုံမှာဖျားသားတော့ဖြစ်စရာအကြောင်းမရှိတော့ရှင်းတော့အေးဝါအားဖြင့်တော့ကျွန်တော်ဘယ်လိုနည်းနဲ့မှကောင်းစားတဲ့သက်ရှင်သူနေရာတော့ရောက်စရာအကြောင်းမရှိတော့ဒါဒီမဲ့နှုတ်ဘက်တော်ရဲ့သတ်မှတ်ချက်ပဲနှုတ်ဘက်တော်ဒီဟူသောခရစ်တော်အားဖြင့်ဆိုတော့ကျွန်တော်ဖတ်တဲ့ယောမအားဖြင့်သူတယောက်ရဲ့နာမည်ချင်းအားဖြင့်ဒီနေ့ဖြောင့်မတ်ခြင်းအမှုကြောင့်ရတယ်ညီအကိုတွေကလက်မခံတော့လေနှုတ်ဘက်တော်ကလက်ခံတယ်ဆိုရင်ကျွန်တော်နားလေလူကတော့သတ်မှတ်ချင်မှသတ်မှတ်ပဲဘာသာတရားကတော့မင်းတို့ဘလို့ဖြောင့်မတ်ပါပဲလို့ပြောနေတဲ့အချိန်မှာယေရှုကတော့သူ့ရဲ့အဖို့ကပေးခြင်းတကွာဖြစ်မိတ်ဆွေသိရင်အသက်တော်ဖြောင့်မတ်ဖို့သူပြတ်သက်တယ်။ယေဘာသာကိုလည်းကြည့်မယ်။တလောကလုံးကပြစ်စာမှသားလို့စွန့်ပယ်ထားတဲ့အချိန်မှာအမွေတော်ဖြတ်လိုက်တဲ့အချိန်မှာနှုတ်ဘက်တော်ကသူ့ကိုထိတ်မှာပါပြောလာတယ်။အာကြီးတော်အချင်းသူရဲ့သတ်မှတ်ထားတယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်ရဲ့အသက်တာမှာလူတွေသတ်မှတ်ခြင်းနဲ့အသက်ရှင်မလားနှုတ်ဘက်တွေသတ်မှတ်ခြင်းနဲ့အသက်ရှင်ပါအဲ့ဒါယူကြည့်တယ်။သင်လုပ်ငန်းခွင်တွေကိုသွားပြီးဒီငါကဖြောင့်မတ်တော်သူ I am sick ကိုသွားပြီးဘယ်လူမှလက်မခံဘူး။ရှိတော့ရှိုံးပဲ။က
ကျွန်တော်တို့များပြင်းနေလို့ငါတို့တင်ကောင်းရသွားပါဘောငါတို့ကဖြောင်းပတ်သွားသူငါတို့ကတန့်ရှင်းသွားသူလို့ပြောတဲ့ခါမှာလူတွေကကျွန်တော်တို့ကိုရှည်တယ်အယူလို့ပြောမှာပေါ့တခြားအပြင်ကဟိုမယုံကြည်သူတွေကမပြောနဲ့ကိုခရီးရန်လို့ပြောပါတဲ့သူတွေတော့မှတခါတည်းမှမသိဘူးဘယ်ရောက်ရောက်ချင်လဲရောက်မှာပေါ့ကောင်းတာလို့ရတော့ကောင်းတာရောက်မှာပေါ့ဆူရလို့ဆိုနေအချင်းနဲ့နေကဘလို့ကောင်းကင်ရောက်မှာလေငါနေသေးသွားရင်ဆွတ်တောင်းပေးပဲအဲ့ဒီအစ်စ်ပါမရှိသေးတယ်အဲ့ဒါပါလဲဆိုလူတမချက်ဟုတ်တာပေါ့လူအနေနဲ့ကြည့်လိုက်တော့ကျွန်တော်လူတွေကပြည့်မှာမပြည့်စုံတာအားနည်းချက်တွေရှိတဲ့အခါမှာသောသောရေမသားလိုပဲနေအမိကပြည့်စံနေငါကအားလိုမျိုးညီကိုချင်းတော့လက်မခံဘူးဒါပေမဲ့ရေမသားကိုနှုတ်ဘက်တော့ကဘလုံးမြင်တယ်အဲ့ဒါအရေးကြီးတယ်ဒီနေ့မိတ်ဆွေသိရဝိညာဉ်ကိုဖရားကဘလုံးမြင်တယ်အဲ့ဒါအရေးကြီးဆုံးမဖြစ်တာဟာလေလုယာအာမင်ခန္ဓာကိုခန္ဓာလေးမိထားလိုက်သိရဝိညာဉ်ကိုဘလုံးမြင်နေတယ်ဖရားကဒီကနေ့ဖရားကိုတော့ဘိုးကိုပွဲပါအရင်ရှိဝင်သွားခါမှာကျွန်တော်တို့ကိုဘုရားကနှမ်းကြည့်လိုက်ဘလို့မြင်တယ်ဘလို့မြင်တယ်လားယေရှုကိုမြင်လို့မြင်တာကံရတဲ့ကားလိုက်တဲ့စေးထားတဲ့အတွက်တန်ရှင်တော်သူလူခရစ်တော်ဘုရားကမြင်တာအဲ့ဒါကျွန်တော်ရအာမခံချက်ပဲယေဖာတာကိုလည်းလွတ်ပွဲတော့အဲ့လိုပြောတာအားကြီးတော့အချင်းကြီးရဲ့နင့်ပါနဲ့တည်းကပဲမွေးလာမွေးလာဒါပေမဲ့လွတ်ပွဲတော့သတ်မှတ်ချက်တွေမှာယေဖာတာကအားကြီးတော့အချင်းကြီးရဲ့ဖြစ်တယ်ဒီနေ့ကျွန်တော်တို့ကလောကကြီးရဲ့သတ်မှတ်ချက်တွေမှာ RAAY ရဲ့အဖြစ်ကလည်းမွေးလာပြီပဲနှုတ်ဘက်တော်ရဲ့သတ်မှတ်ချက်တွေမှာသောဘရောမအရာယေရှုခရစ်တော်ရဲ့အသွေးတော်အဖြစ်ယေရှုခရစ်တော်ရဲ့နာမ်ကြီးအဖြစ်ဂရိကျွန်တော်ကဖြောက်မှတ်တော်သူဖြစ်တယ်။အာမင်။ဒါကြောင့်မို့အစီအတန်ရှိဖရားရဲ့မျက်မှောက်တော်လုံးဝင်ရ။ကိုယ်ကိုဝင်ရ၊ခြေတော်ကြီးကိုတိုးဝင်ဝင်ရ၊တလုံးတဝါရဖြုတ်ဝင်ရ။အဲ့ဒီအာမခံချက်ကိုနေ့တိုင်းဝင်ခံဖို့တော်ဖြစ်တယ်။နေ့တိုင်းဆွဲလမ်းဖို့တော်ဖြစ်တယ်။နှုတ်မဆွဲသူများထင်လို့ကိုယ့်ကိုယ်ထင်သွားပြတ်တာရှိတယ်။ဒီဟောမှာပေါ်ဒီကနာကလေးဒီလောက်ကအောင်ဆိုတော့အေးငါတို့မသိပါဘူး။အဲ့ကနေပူဆူသွားတဲ့ခါမှာအေးဟိုကနေငါဘလို့ကဲတင်ချင်ရမလဲ။ငါမှမပြေဆိုတာငါမှမလုံနိုင်တာ။ငါမလုံနိုင်တာကွာ။သင်မလုံနိုင်ဘူး။ကျွန်တော်လည်းမလုံနိုင်ဘူး။ဒါပေမဲ့ယေရှုလုံနိုင်တယ်။လုတ်ခဲ့ပေးပြီးပြီ။လုတ်အောင်မှာဘုံလုတ်ပြီးပြီလုံနေတဲ့နဲ့ပေါင်လေက။လဝါကားထဲမှာပြီးပြီလို့ပြောတဲ့ပေးဆက်ခြင်းကဒီနေ့ကျွန်တော်တို့ကိုအမွေခံရချောဖြစ်သွားတယ်။လုတ်ဘက်တော်ရဲ့သတ်မှတ်ချက်ဖြစ်တယ်။ဒီနေ့ကျွန်တော်တို့ကခရစ်တော် need to ဖျားရှိမှာဖြောင်းရတော်သူဖြစ်တယ်ဟာလေလုယာအဲ့ဒီဂျေဇုတော်ကကြီးမားလာတယ်အဲ့ဒီပုံမှာဘုံခံဖို့အတွက်ဖြစ်တယ်နှုတ်ဆိုကျွန်တော်ကမိများမိနိုင်ရေးတိုင်းနဲ့သူများမြောက်ရင်မြောက်သွားပြောင်းသူများချရင်ကြောက်သွားပြောင်းဇောသောကြီးတော်ပေါ့မြောက်တဲ့လူရှိတယ်ချတဲ့လူရှိတယ်မြောက်ချင်မြောက်ချချင်ချဒီပုံမှာကျွန်တော်ကပုံတွေရထားဖို့အတွက်ဖြစ်တယ်ငါခရစ်တော်ရဲ့အသွေးတော်ကိုဖြောင်းရတော်သူဖြစ်တယ်ဖျားရှိမှာဟာဖျားသားသမီးပဲဆိုရတာပါကျောင်းကဘုရားတည်းဟာလေလုယာအာမင်ဟုတ်ပြီလည်းဆက်ကြည့်အောင်ယေဖာတာဆက်ကြည့်တော့ယေဖာတာဒီခေါ်ဆိုတော့ဖတ်သွားရတယ်တဲ့သူထွန်းမှာခေါ်နေတော့အငယ်သုံးဖတ်ထိုခါယေဖာတာဒီယေရှုရှင်ကဆက်ကြွားတယ်တော့ပါဒီနေ့နိုင်တယ်တဲ့ဘောတော့ဒီလိုသူတို့ဆက်ကြည့်တယ်နာမနာလိုက်ကြတယ်တော်တော်များများမောတာတော်ရုပ်ဒီလာညစ်စိုက်တိုင်းကြီးတို့တော်တော်များများမောတာတော်ဒီလာညစ်စိုက်တိုင်းတော်ကဒီလာပြည်သားချီလို့ဤယေပတာတော်တို့ကခေါ်ချင်တာပါ၏ငါတို့ဒီမုံတို့သားတို့စစ်တမ်းကြောင်းဒါပေမဲ့ငါတို့ဤဘုချုံရဲ့လောဘဘုမာလာလေတော့ဒီပါတာကဒီလိုဒီငါ့ကိုမုံပြီးငါပါအိမ်မှာနေထိုးတယ်မို့တော့ဒီခုစေချင်ရတော့တာဘယ်ကြောင့်ပါလဲလာကြည့်ဘူးခိလက်ကတာတိတ်ကြတော့တော့ဆိုင်လိုက်ရထားမယ်သူထွက်သွားတယ်တော်တယ်မှာအပေါ်ထဲမှာထွက်သွားတည်မဲ့ရေဖတ်ပါရဲ့ဒီနေ့ခွန်အားကြီးခြင်းကရှိတယ်သိနေရတယ်မြင်နေရတယ်ဒါကြောင့်မို့သူတို့အခုစစ်တိုင်းတို့မနိုင်တဲ့ခါမှာဘုသူစီလာလဲဆိုစောစောသူတို့နေထုတ်လိုက်တဲ့ရေဖတ်တာစီပြန်လာပြီးတော့ငါတို့စီမှာတဲ့ပိုးချုံနေလာလို့ပါလာလို့ပါဒါကြောင့်မို့လူကအမျိုးမျိုးပဲစောစောကပဲသူတို့နေထုတ်တယ်အခုလာပြီးတော့ခေါ်ပြန်လူကအမျိုးမျိုးကြောက်နေတယ်ဒါပေမဲ့နှုတ်ဘက်တော့အမျိုးမျိုးဖြစ်တယ်ရေဖတ်တာကိုအစောကြီးတွေကလူမခေါ်ခင်ကတည်းကလည်းကျန်းစာပါပြောတယ်အာကြီးတော့အချင်းကြီးလူတွေနေထုတ်တဲ့အချိန်မှာလေအာကြီးတော့အချင်းကြီးရယ်အခုလူတွေလာခေါ်တဲ့အချိန်မှာလေအာကြီးတော့အချင်းကြီးရယ်နှုတ်ပွက်တော့ဘက်ကမပြောင်းလူတွေပဲပြောင်းဒါဆိုရင်သင်ဘသူ့အပေါ်မှာရက်တင်လဲဆိုတာစဉ်းစားလို့ရပါပြီဘယ်စကားမှာရက်တင်လဲအဲ့လိုအမျိုးမျိုးအချုံမျိုးမျိုးပြောင်းတဲ့လူတွေရဲ့စကားမှာရက်တင်ကျွန်တော်ရဲ့အသက်တာလူလာပိုစတာလိုပဲသူများပြောင်းပြောင်းတော့ပြောင်းလိုက်တာသူများကန်ချိုင်ဝူးဆိုအောက်ကြောင်စိတ်တူရောစိတ်တယ်ကြားတယ်သူများပြောင်းပြန်တတ်တော့ဝူးတတ်တော့ပြောင်းသူများချန်ချာတယ်အဲ့ဒီလိုဖြစ်တယ်
ဒါပေမဲ့နှုတ်ကတော်ပြောင်းရေဖသားကိုငွေတော့ကပြောင်းပြီးတော့တော်တဲ့ရောက်တဲ့ခါမှာနှုတ်ကတော်နောက်တစ်မျိုးမပြောင်းတော့နှုတ်ကတော်ကငွေတဲ့အချိန်ထဲမှာတည်းကရေဖသားကိုအာကြည့်တော့အချင်းချင်းလို့သတ်မှတ်လို့တော်ထဲမှာအခုရောက်နေတဲ့အချိန်မှာလည်းအာကြည့်တော့အချင်းချင်းလို့သတ်မှတ်ဆဲပဲဖြစ်တယ်။ဒါကြောင့်အဲ့ဒီလိုလဲလာတာမဟုတ်တော့ရင်မလာလို့ဆရာကြောင်းရှိတယ်။လာပြီးတော့မပြောရတာဘိုးချုပ်ကလာလို့ပါ။ချစ်တော်ညီကောင်မတို့ဒီနေ့ကျွန်တော်နှုတ်ဘက်တော်မှာရည်တည်ပါနှုတ်ဘက်တော်မှာရည်တည်ပါအာမင်နေထုံတော်သူတွေသက်စွာပြန်လာတယ်ဟာလေလုယာအာမင်ရှင်ဖာသာပြန်မတော်ဘူးတော့ငါပြန်လာပြစီထူသွားထောက်ဆောင်ဘူးတော့ဒီနေ့ရှင်ဖာသာဘုရားရဲ့နှုတ်ဘက်တော်ကရှိတော်ရှိတဲ့အတိုင်းအဲ့အသက်ရှင်တာဖြစ်တယ်သင်ကိုဘုရားကဖြောင့်မတ်သူလို့သတ်မှတ်တာအဲ့ဖြောင့်မတ်ခြင်းပေါ်မှာရည်တည်ပါဟာလေလုယာအာမင်ဖြောင့်မတ်ခြင်းပေါ်မှာရည်တည်ပါသင်ကိုနှုတ်ခွတော်ဘုရားသားလို့သတ်မှတ်တိုင်းအဲ့ဒီဘုရားသားရဲ့ဘုရားယက်တပါသင်ကိုနှုတ်ခွတော်ကကျမ်းမာပြီလို့သတ်မှတ်တိုင်းကျမ်းမာခြင်းဘုရားယက်တပါဟာလေလုယာသင်ကိုနှုတ်ခွတော်ကယနေ့ပြည့်စုံပြီလို့သတ်မှတ်တိုင်းပြည့်စုံလို့နေရာမှာယက်တပါအာမင်အခြေကိုမကူးပွက်နဲ့အခြေကသက်စီပြန်လိုက်လာတယ်ဆိုတော့ကသူ့ကိုနှင်ထုတ်လိုက်တဲ့အခြေနဲ့ကသူ့စီပြန်လာတယ်လာတဲ့ခါမှာအချိုးပြောင်းသွားပြီငါတို့စီမှာအလုတ်လာလုတ်ပါလို့ခေါ်ရမို့တော့ငါတို့ရဲ့ပူချုပ်လာလို့ပါအာမင်ဆိုတော့တော့မေးအမေကပြစ်စားထွက်သွားဆိုပြီးတော့အမွေမခံဘူးနဲ့ထွက်ရည်ဖတ်တာပြန်တော့မှုဒါပေမဲ့သူ့ပေါ်မှာသတ်မှတ်ထားတဲ့နှုတ်ဘက်တော့ကမပြောင်းနေတဲ့အခါမှာဒီနေ့လောကကြီးကသူ့စီကိုပြန်လာတယ်။ဒါကြောင့်မို့လုပ်ငန်းဝင်ထဲမှာကြောင်းမှာမိသားစုတွေမှာဘယ်နေရာမှာဖြစ်ဖြစ်ကိုယ့်ကိုဖျားရဲ့နှုတ်ဘက်တော့သတ်မှတ်ထားတဲ့ကျွန်တော်ရက်တည်ပါ။နည်းနည်းလေးပါရှော့ပြန်။နည်းနည်းလေးရှော့ဆံလို့ကိုယ်ကိုဘုရားကဖြောင့်မတ်တော်သူငါဘုရားသားသမီးတက်ရှင်တော်ဘုရားသားလို့သတ်မှတ်တာအဲ့ဒီ role ထဲမှာကျွန်တော်နေပါ။အေးဟုတ်မှာမဟုတ်ရင်လည်းပြောဆုံးပါလေ။မှတ်ခါလုံးနဲ့မပြည့်စုံတော့အပြစ်သားလို့ပါလို့ရောပေါ်ရောသွားမလို့။သင်ရဲ့ရည်တည်ချက်နှုတ်ဘက်တော်ပေါ်အဲ့မာနကြီးလို့မဟုတ်တော့နှုတ်ဘက်တော်ကရည်တည်ချက်ဖြစ်တယ်။နှုတ်ဘက်တော်ရည်တည်ချက်ပေါ်မှာသူများကပြန်လာတယ်။အာမင်။ပြန်ပြီးအဲ့ဒီတိုင်းဝန်ခံတာဝန်ခံတာ။မာနကြီးသွားတော့ထွေးရှောက်သွားတယ်အောင်ပြောရမလို့ဒီနေ့နှုတ်ဘက်တော်ပြောထားတဲ့ရည်တည်ချက်ဖြစ်တယ်။သူများပြောနေတော့တည်တော့ပါလေမဟုတ်ဘူးနှုတ်ဘက်တော်ငါ့ကိုကြမ်းပါပြီလို့ပြောတိုင်းအဲ့ဒီနှုတ်ဘက်တော်မှာအပြေဝါရတယ်ပါဆိုတော့အဲ့ကိုသိမယ်လို့ပြောရင်လူကပြန်လာပြောချင်းမောပဲဟာလေလုယာဆိုတော့နှုတ်ဘက်တော်ကသိရင်အသက်တာမှာဘုရားရှင်ကွယ်ကမဆမယ်လို့ပြောထားတယ်အဲ့ဒီနှုတ်ဘက်တော်မှာအပြေရတယ်ပါဆိုတော့အဲ့ကိုလောက်ပြောင်းတော့သူပြန်လာမှာဖြစ်တယ်ခရစ်တော်သူဟာဘုရားသားလို့သူပြောတယ်သူပြောတဲ့အတိုင်းရှင်းတယ်သူပြောတော့သူများမယုံဘူးလေယုံလို့လားညီကိုချင်းတွေပဲယူတာလူချင်းချင်းပဲဂျူးချင်းချင်းပဲဣတိလာချင်းချင်းပဲယုံလို့လားမယုံပါဘူးနေထုတ်လိုက်တာလေမြို့ပြမှာလဘကားတဲ့တင်းပြီးနောက်ဆုံးတင်းသက်တာလေဒါပေမဲ့တနေ့ကျရင်ကောင်းရင်အောင်ညီကြီးညီကြီးပေါ်ရှိတဲ့ညတွားတော်တော်ရှိတဲ့ပြိဿာပေါ်လို့ယေရှုခရစ်ဘုရားဖြစ်တော်အားလုံးတို့ကလည်းဝန်ခံပါဟာလေလုယာကမ္ဘာပေါ်မှာရှိတဲ့အရာအားလုံးတော့သက်ရှိအရာအားလုံးခရစ်တော်ဘုရားလို့ဝန်ခံပါဝန်ခံပါအခုနေတို့ရတဲ့ဘုရားခရစ်တော်ကသူ့အရာမရောတော့ဘုရားသားဘုရားသားပဲသမာဓိရပြောတာကဒါယေရှုကတပါးရင်တော့ဘုရားသားလို့အဲ့ဒီအရာရမရောတော့ဒီနေ့ခရစ်တော်ဘုရားသားမဟုတ်လို့ပြောတယ်လို့အများကြီးဂိုင်းကနာတယ်အများကြီးပဲဒီနေ့အပင်မခံပြီးတိမ်တက်တိမ်ဆင်းလေလိုက်ပြီးပြောနေရတယ်တော့ဒီနေ့စာလေးလိုက်ပြီးပြောတယ်ခရစ်တော်ဘုရားမဟုတ်လိုက်ပြီးဒါပဲတခြားကပြောနေပြောသူကဘာပြက်မဲ့ကွာထားလိုက်ပြောနေရအားတော့ခရစ်တော်ဘုရားမဟုတ်ပြောစင်ရတယ်ပြတ်တာမရှိဘူးဒါပေမဲ့နေမှာအဲ့ဒီနှုတ်အားလုံးကယေရှုဖခင်ပြကြောင်းဝန်ခံပါဟာလေလုယာအာမင်ဒါပေမဲ့ဆွေတင်တဲ့ကျွန်တော်ရဲ့အသက်တာအခုအသက်ရှင်လာမယ့်ခရစ်တော်ဖခင်လို့ဝန်ခံမှုရယေရှုလို့ပဲအာမင်ဟာလေလုယာကမ္ဘာမှာသံမောင်းများစွာသူတွေခရစ်တော်ဖခင်လို့ဝန်မခံနိုင်သေးချိန်မှာကနေ့ကျွန်တော်တို့ဝန်ခံနိုင်ခွင့်ရတယ်အာမင်ဒီကနေ့ညမှာကျွန်တော်ယေရှုဖခင်ဖခင်ရဲ့သားဖြစ်တဲ့ကျွန်တော်တို့ရဲ့ကိုယ်ဝယ်ရာအရှင်ဖြစ်တဲ့ကျွန်တော်ဝန်ခံခွင့်ရတယ်ဟာလေလုယာနောက်ဘောပါဘုံလို့နောက်ကြပါဘုံကျွန်တော်တို့အခုချိန်မှာဝန်ခံခွင့်ရတယ်အဲ့ဒါကြီးပြောချင်မို့လေရတယ်အာမင်ဒီနေ့အဲ့ဒီအရာဟောဆက်ပြီးရက်တည်ပါဆက်ပြီးရက်တည်ပါသင်အနာကဝန်မခံလည်းတော့သူလည်းဝန်ခံလာလိုက်တယ်ဘာကြောင့်လဲသင်ရက်တည်ခြင်းက emotion မို့နှုတ်ဘက်တော့မှာရက်တည်ခြင်းဖြစ်တယ်တခြားလုံးဘက်တော့ခဏခါလဲ current တော့ဒီယေရှုဖခင်ကတည်ရှင်ဖြစ်တဲ့ဆိုတဲ့အရာမှာရက်တည်ရင်အဲ့နှုတ်ဘက်တော့အသက်ရှင်နေတဲ့သင်ပတ်ဝန်းကျင်မှာရှိတယ်လေအဲ့ဒါဝန်ခံလိုက်ကျွန်တော်တို့ကစီးမချုပ်ပြီလေဒီဟုတ်မှာဘုံနေပြောလို့တော့ဟုတ်ရဟုတ်ပါဘောစီးမချော့လေစီးချော့ရောင်းရတယ်မှာကျွန်တော်အင်ဝင်ကလေးတရားမပေါ့တခါလေးအင်ဝင်ကလေးကစီးချော့ရောင်းပုံကန်ကြီးလေး 50% of the 60% of the people shopping
ရဖို့အတွက်ကို short ပြီးရတယ်သူတို့အချိန်လိုက်ပြီးတော့အင်းဝင်ကလေးကို short ပြီးနေရတဲ့ခါကျမှလောကကြီးရဟာလေနော်နှုတ်ပတ်တော်လေးရောပြီးတော့အင်းဝင်ကလေးလောကလူတွေနားလဲအောင်နှုတ်ပတ်တော်ကိုတော့ရောတိုက်ရောတိုက်အင်းဝင်ကလေးကိုပြီးရတဲ့ရောတိုက်မှဖြစ်တဲ့ခါကျရင်ဘဘူး short ပြီးစံမလို့ရက်ဒီမှာနှုတ်ပတ်တော်ပါပဲအာမင်နှုတ်ပတ်တော်စစ်မှန်ရင်ရေဖတ်တာပြတ်သွားစံမလို့သူတို့ပြန်လာတယ်ဟာလေလုယာအာမင်အဲ့ဒီလူပြန်လာတယ်သင်ကိုခရစ်တော်ပြန်မဟုတ်ဘူးလို့ဆက်ကျင်တဲ့သူပြောင်းလာအောင်ဟာလေလုယာ။ဘာကြောင့်လဲသင်ရက်တီချာနှုတ်ဘွက်တော်ဖြစ်လို့။သင်ကိုယ်ဝယ်ချာနှုတ်ဘွက်တော်ဖြစ်တဲ့ခါမှာအဲ့ဒီရက်တီချာမှာပြောင်းလာမှာဖြစ်တယ်။ဆိုတော့ဒီနေ့ပြန်လာတယ်။နောက်ဘီနေနဲ့ဆက်ကြည့်အောင်။အဲ့ဒီခါမှာပြောတယ်တော့ငယ်ဘုံအရုံးလိုက်ဘုံချုပ်မင်းလောက်ပါအောင်မလိုက်တော့ငယ်ခွနဲ့မှာ။သဗ္ဗိဖာယေဖတာကယေဖတာကတင်တို့ဒီကကိုမုန်းနေငါပဲအိမ်မှာနေထုတ်ပြီးမဟုတ်တော့အခုစင်းရင်ချင်းရရောက်တော့ဒါအမေကြောင့်ကခံလို့လာကြတယ်ဘီကီလက်ပြီးတာအသက်ကြီးသူကပြောစုချာကြီးကီလက်ပြီးတာအသက်ကြီးသောသူတို့ကချောချောင်ငါတို့ဒီယခုတင်ထံသို့ပြန်လာပါပြီငါတို့လည်းဒီကြွားရည်မုန်းလို့တို့ကိုစစ်တိုက်ပြီးလေကီလက်ပြီးတာအပေါင်းတို့ကိုအထုတ်တော့ပါပြီတောင်းပန်တယ်ယေဘုလိုကိုစိတ်ကြည်ကြံတင်လို့ဒီအဘူပြန်ပြီးခါရဖျားဒီဘုလိုအရှင်ဟလေးလာဒီတင်တင်လို့ဒီလာပြတာဒီလာပြတာအသက်ရှိသူကတင်ပြောသောစကားတိုင်းငါတို့ပြုနေဒီလာတင်ပေါ်ချာသူဟာအောင်ကြီးနဲ့ငါတို့ကဘာလို့ပြောလဲထိတ်ဆုံးမတူတော့စောစောတော့အခြေအနေနဲ့အခုချိန်လေးမတူတော့ဘယ်ပုံမှာရည်တည်ခြင်းနှုတ်ဘတော်မှာရည်တည်ခြင်းလဲဆိုရင်ဘာသာသွားတိုက်တယ်နိုင်တယ်တော့ဒီနေ့တော့ကျွန်တော်ကြည့်တဲ့ခါမှာတော့ဒီဘာသာသွားပြီးစစ်တိုက်တယ်နော်ဒါပေမဲ့ဒီဘာသာရဲ့အသက်တာတွေမှာဒီကနေ့သင်္ကန်းစာကြီးစက်တစ်ချက်ပေါ်တွေ့ရတယ်တော့အဲ့ဒီယာလေးတွေကကျွန်တော်ဒီညမှာအဲ့ဒီလေးလာပြီးဆုံးသက်တယ်ဆိုရင်ဘာသာနေချာရေခရရဲသူစီလာတဲ့ချင်းမြောက်ရဲ့မှန်တယ်ပါပါတယ်ဆိုတော့ကကြီးတော်လေတိုက်တယ်နိုင်တယ်အောင်မြင်တယ်သူ့ရရဲ့ဆိုရင်တင်နိုင်လေးတစ်ခုလောက်လိုက်တာပြဿနာရှိတယ်ရေဘာသာလည်းပြဿနာရှိတယ်ဒါလေးခါငွေ29မှာထိုခါဝိညာဉ်တော်သည်ရေဘာသာအပေါ်မှာတက်ရောက်ပြီးသူသည်ဒီလက်ပြီးမနာရှိပြီးရောက်ပြီးကြီးလက်ပြီးပြိစာပါမျိုးတွေအမုန်းလို့ရှိအောင်ချီသွားလေဒီပါတာဒီထာရပြသစ္စာကိထာလေကေရိကိုရောဒီမုံမျိုးသားတို့ကျွန်တော်လက်နိုင်အတော်မနေကျွန်တော်ဒီမုံမျိုးသားတို့ရှိရမှာရေဝတ်စွာပြန်လာတော့ခါကျွန်တော်ကိုခီဟုချုံတို့ပြည့်တော့ခါကျွန်တော်အိမ်တကားပေါ်မှာထွက်လာတော့သူမိဒီကိုထာရပြဤကဲမှန်စက်တရမြေရှိရေပူဇော်ပါလို့ဂတိသစ္စာထာလေခါရထားမယ်ဆိုဒီပါတာကတော့ပြုစုတော့ကျွန်တော်ဒီလူတွေကိုတဲ့သွားတိုက်လို့နိုင်ရင်တဲ့စစ်ပွဲကပြန်လာတယ်ကျွန်တော်အိမ်တကားဘောအရင်ဦးဆုံးထွက်ကြတယ်လို့ကိုမီးရှို့ပူဇော်တယ်ဖခင်ကမပြောဘူးတော့ရေဖတ်တာမင်းရဲ့အထူးငါရှိမယ်ဒီတိုက်ပွဲသွားမယ်ဒါပေမဲ့မင်းပြန်လာရင်မင်းအိမ်ဘောမှာထွက်ကြတဲ့လူကိုငါ့ကိုပူဇော်လို့ဖခင်ပြောလားမပြောဘူးသူပြောတာလေသူစိတ်ကူးတဲ့ကနေသူခံစားချက်နဲ့ emotion နဲ့ပဲဘာပဲဖြစ်စေပေါ့သူပြောလိုက်ဒီနေ့ကျွန်တော်ပေါ်တိုက်တယ်ကိုရောပေးနိုင်မှာကိုရောပေးတိုက်လို့နိုင်ရင်ပြန်လာရင်ကျွန်တော်အင်ရှိဝါမှာပထမဦးဆုံးထွက်လာတဲ့သူကိုကျွန်တော်ဗာဖြစ်တယ်ဆိုပြီးတော့ပြောတယ်သူထင်လာတော့သူတပည့်တယောက်ယောက်ထွက်လာမှာပေါ့တရစ်ဆန်ထွက်လာမယ်တော့ချံဝါဆိုတော့ချံဝါနေတဲ့သူတွေစိတ်ကြီးပဲထွက်လာမလားလူတယောက်ယောက်ပေါ့ဝါထွက်လာမယ်လို့ထင်ဒီနေ့ကြည့်ရလည်းစပ်ပါအမောင်တို့သားတို့ရှိတဲ့တိုင်းချင်းကချီသွားလိမ့်ဤအာသာရဖျားသည်တို့ကိုရေဖတ်တာလည်းနိုင်ဟဲ့တော့မဖြစ်အာရူကဆိုရင်မိနစ်ပြုတ်တောင်းအာဗီလာပြုတ်တောင်းဝင်ညုံ20တို့ကိုချီစွာတော်လို့ခြင်းနေပါဖြစ်တို့ကိုတိုက်တယ်ဤထို့သောမောင်မျိုးသားတွေဤဒီလာမျိုးသားတွေမှာရှုံးကြတယ်စစ်နိုင်ပြန်လာပြီ34မှာသူဖောက်ဒီဖတာဒီမိစ္ဆာဘာမျိုးအိမ်ကိုရောက်တော့ခါမိမိသမီးဒီပတ်တာကြီးရဲ့အကအရဲ့အရှိကိုကြွလို့အနောက်ကထွက်လာ၏သူဒီတယောက်ဖြစ်သောသမီးဖြစ်၏သူမဘာသာမင်းရှိဒီတရားဒီတို့ကိုမြင်နေမိမိဟုတ်ကိုဆို၏အိုမကဒီတည်တင်ငါဘုလို့နေချာတာရရရပြန်လဲလာတော့သူ့ကိုပြင်ဦးဆုံးအရှိမှာထွက်ကြတာသူသမီးဖြစ်တယ်
သမီးမှသူ့မှာတခြားသားမျိုးမရှိဘူးဒီသမီးတယောက်ပဲရှိတာဒီသမီးတယောက်ပဲရှိတာသူသိပြီအဝတ်ဆွဲပြီးတော့သူကြည်ွယ်ပြီသူကြည်ွယ်ပြီဆိုတော့ဒီနေ့ကျွန်တော်ရဲ့အသက်တာမှာဒီနေ့ဖခင်ကလူကိုပူဇော်ဖို့အတွက်တခါမှမပြောမပြောမတောင်းမတောင်းဟုတ်ပြီလို့အဲ့ဒီတော့ရေဖားသားကဖခင်မတောင်းတဲ့အရာတစ်ခုကိုပေးမယ်လို့သွားပြီးတော့ဒီနေ့ကျွန်တော်ရဲ့အသက်တာမှာအရေးကြီးတယ်ဖခင်မတောင်းတဲ့ဟာကိုပေးမယ်လို့ဘယ်တော့မှသွားမပြောပါနဲ့တခါတည်းကျွန်တော်ကemotional ပေါ့ဒါလုတ်ပြီးဒါပြီးမယ်ပေါ့တော့ကျွန်တော်လုတ်ပိလုံနိုင်တာမလုံနိုင်ဘူးနေဒါပေမဲ့လောလောဆယ်လိုချင်စောနဲ့သွားပြီးတော့ပြောတဲ့ခါမှာရရရကျွန်တော်ပြတ်သွားမယ်မပြီးနိုင်တဲ့ဟာဖြစ်တယ်တခါလေလို့ဝတ်ပြုစည်းဝေးပွဲတွေအဆုံးပိုင်းမှာဆက်ကတ်ကြရအောင်ဆက်ကတ်တဲ့အချိန်မှာလူကနှုတ်ဘတော်နဲ့ကြားထားတယ်အချိန်မှာသချင်းနဲ့ worship နဲ့လုံးပြီးတော့ဘုရားပြောတဲ့ဝင်တဲ့ခါမှာလောအဲ့ဒီအချိန်မှာလုံနိုင်တယ်ပြီးနိုင်တယ်လို့ထင်ပေမဲ့တကယ်တမ်းလက်တွေ့ပွားရကြကျွန်တော်မလုပ်နိုင်ဘူးအများကြီးရှိတယ်။ဆိုတော့ဒါကြောင့်မို့ကျွန်တော်ဆက်ကက်တာအရင်သတိထားဖို့အတွက်ရည်ကြီးတယ်။ဖယားမတောင်းတဲ့ဟာကိုဘယ်တော့မှမပေးပါနဲ့။ဘာလို့လဲသိလား။ဖယားတောင်းရင်ဖယားတောင်းလို့ယူတယ်။အာမင်။ဖယားတောင်းရင်ဖယားတောင်းလို့ယူတယ်။အာဗြဟံကိုဖယားကသူတောင်းလာ။မင်းရဲ့တူရီတော်သားအိဇက်ကငါ့ကိုပြဆိုပါ။သူတောင်းလာလေ။ဖယားတောင်းတာဖယားတောင်းတဲ့အတွက်ဖယားတောင်းတယ်အာဗြဟံအိဇက်ကိုပူဇော်ဆရာမလို့ဟာလေလုယာရှစ်ကောင်သူ့ကိုဖယားကပြင်ဆင်ပေးတယ်အာမင်ယေဖသကိုဖယားတောင်းတာမဟုတ်ဘူးယေဖသပြောတာအဲ့တော့ကျွန်တော်ထိတ်မှပြောပြီဖယားခိုင်းရင်ဖယားတောင်းလို့ယူတယ်ဖယားပြောတဲ့စကားဖယားတောင်းလို့ယူတယ်လူပြောရင်လူတောင်းလို့ယူတော့ယေဖသမင်းပြောတာမင်းတောင်းလို့ယူတော့အဲ့ဒါဆရာပြောရင်ဆရာတောင်းလို့ယူတော့ဖះပြောရင်ဖះတောင်းနေရတယ်။ကောင်းကင်ကမှပြောရင်ကောင်းကင်ကတောင်းနေရတယ်။ဝိညာဉ်တော်ဖះဝိညာဉ်တော်တောင်းနေရတယ်။အခုဒီကိစ္စမှာဖះတောင်းတာမဟုတ်ဘူး။ယေဖာသပြောတဲ့အတွက်ယေဖာသတောင်းနေရတော့တယ်။ဒီချင်းလည်းမပြောတော့နေလေးစပ်ပါကြောက်။တော့အဲ့ခါမှာနော်သူအရင်ကြီးခွဲတယ်။ငါကနောက်ဆက်တော့သူကြောက်ပါလက။သာရဖះငါချက်ထားပြီးနှုတ်ရတော့အခွင့်မရှိဘူးဆိုတော့သမီးကသမီးတော်ဒီသာရဖះရှောက်ထားလေရှောက်ထားတဲ့အတိုင်းကျွန်မနိုင်ပြုပါအကြောင်းမူကားသာရဖျားသည်ခမီးတော်ဤရန်သူအမုံမျိုးသားခမီးတော်စိတ်ကြည်စည်ကအပြစ်ပြီးတော့ပြီးတို့ရတဲ့ကျမသည်အပေါင်းဖော်နေတကွာတောင်းရင်းမှာတဲ့တည်းကျမသည်အပြုပညာဖြစ်ခြင်းကိုငိုကြွေးပြတတ်မိကြောင်းငလပတ်လုံးအလွတ်နေရပါစေတော့ဖာခွတ်တော်သည်တိုင်းအဘကသွားနေတော့ဆိုသည်ပြန်ငလကိုချိန်ကြရတဲ့တော့လည်းအပေါင်းတော်တို့လည်းဘယ်ကွာပြီးတောင်းရုံမှာမိမိအပြုပညာဖြစ်ခြင်းကိုငိုကြွေးပြတတ်လေလလစီတော့ကဘာတလို့ပြန်လာရဲ့ဘာဒီပဒီသစ္စာတိုင်းပြုနေပြီထိုမိမသည်ယောက်ျားနဲ့မဆက်ဆံတော့သူဖြစ်ထိုနောက်မှာဤဒီကမျိုးသားတို့သည်ကိလတ်မျိုးသားဤဒီဖသဤသမီးကြောင့်တနည်းနဲ့လေးရက်ပတ်လုံးလိုချွေးမိတဲ့ခြင်းကပွားတော့ဤဒီကတုံးစံဖြစ်သည်ဆိုသမီးကလည်းနားထောင်ဒါပေမဲ့ဖေနှစ်လတော့ချိန်ပေးပါသမီးတောင်းတော့เนาะနေလှည့်သွားပြီးတော့เนาะအပြုခညာဖြစ်ကြောင်းကိုဟိတ်ကျွေးမယ်သူကအပြုခညာပဲရှိသေးတယ်လာစီရမှာပြန်လာတဲ့ခါမှာပြောရတဲ့အဖြစ်ဆိုတော့ဤဒီလာမျိုးကအဲ့ဒီအတွက်တနည်းကို၄ရက်ငိုကြွေးစရာကြောင်းဖြစ်တယ်ဆိုတော့အောင်မြင်ခြင်းတွေကနေငိုကြွေးစရာကြောင်းဖြစ်သွားတယ်တချို့အောင်မြင်ခြင်းတွေမှာငိုကြွေးခြင်းပါလာတယ်အဲ့ဒါဘာလဲလို့မင်းဖျားမတောင်းတဲ့ခါကျွန်တော်ကအဟုတ်ထည့်ပြလိုက်တာဖြစ်တယ်တကယ်တော့ရေဖားကဒီနေရာမှာဖျားရှိမှာဝင်ဖို့လို့ရတယ်ကိုယ်တော်ကျွန်တော်မမ်းပြီးကျွန်တော်ပြောမိပြီလို့ပြောလိုက်ရင်အပွင့်လေးဆုံးပြောရင်တမျိုးပြင်ဖြစ်သွားမှာပါဒါပေမဲ့သူကလည်းအရာကိုသမီးကလည်းအဖြေဖြေပြောပြီးပြောတဲ့အတိုင်းပေါ့အဖြေသမီးပြောတဲ့စကားတွေမှာပဲပါတယ်အဖြေပြောထားတယ်မလားပြောထားတဲ့အတိုင်းအဖြေပြောတဲ့သူတောင်းရင်ယူတော့အဲ့လိုပြောတာဖြစ်တယ်ဒီကနေ့အေးဆက်လေနာမည်ချင်းနဲ့တက်သွားတယ်ဒါပေမဲ့ဘသူပြောလဲဖခင်ပြောတယ်မလားအဲ့စကားကိုဘသူတောင်းဝင်ပြောလဲရတာဒီပါ။ဒါကြောင့်မအာဗရာအိစေလေငါတို့နှစ်ယောက်ပါမယ်ငါတို့ပြန်တော့ဒီလိုပြောသွားတာ။သေသွားရင်တော့သူ့တောင်းဘုရားကရှင်းစီမယ်ဆိုရုံကြီးချင်းအာဗရာမှာရှိတယ်။ဘာကြောင့်လဲဘုရားပြောတဲ့စကားမို့။ဒါကြောင့်မို့ယနေ့ကျွန်တော်ရဲ့အသက်တာမှာဘုရားပြောတဲ့စကားနဲ့လူပြောတဲ့စကားဘယ်လောက်ပွားလဲကျွန်တော်သိပြီ။ဘုရားပြောရင်ဘုရားတောင်းပြီပဲ။လူမြောက်ပြီးလူတောင်းပြီပါတယ်။ဒါလူမြောက်ပြောင်းပြီးလုံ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 းအိလို့ပြောရင်မြောက်တယ်လူတောင်းပြီတော့ဒါသိကြတယ်။ဆိုကြတော့တက်တာမှာဒီဘာသာအတွက်သင်ခန်းစာရတယ်။ဟာဘုရားအုံပြုပါဒါပေမဲ့တစ်ချက်လေးမှလွဲသွားတာ
So you need to read at the mall 8 time eeji de. You need are nga sin la de a pit ba. Da ba credit to chang phyo ma do de pit. Yi phan ta lo ba yin ni chin lo ga phaya shi ma a ji do che tu ye de pit de. Hallelujah. Da bi me yin ni chin lo ri ya ba wa ni sin tai kwe ma. Phaya ma taung le ha lo shao ma tai ba. Phaya ma taung le ha lo shao ma bi ma. The true window when wood if I general will be up a day kind of. Kabawa ma piya e won't leave you. Jab your book, your women, Kabawa, Shinya, do I? I'll be on the book, but general Piyama kind of healthy time. Do you net, do me, and let two women of Piasin and have that children. Amen. I call no nice things of the English here. Piya, King Dangan or Jabu, the general, don't do my pit, daytime, and webu. Dabi met King Dami to Kulu, but general the other Shiabu, air easy. ကျွန်တော်တယောက်တည်းဆိုကျွန်တော်စိတ်ထဲကြောက်တယ်ဆိုတော့နေရာတဲ့သူဖျားသုံးမဲ့ညာညာရှိတယ်လုံမဲ့ညာညာရှိဖျားပြင်ဆင်ထားရရှိတယ်တခါတည်းမှာအဲ့ဒါကိုနားမလဲပဲဖျားမတောင်းတဲ့ညာတစ်ခုကျွန်တော်ကဘွားပေးတာလို့ဘွားယူခိုင်းတာလို့ဖြစ်တဲ့ခါမှာဆိုတော့ပြောတနည်းကိုလေးရဲ့ဘွားရဲဝန်နေခြင်းနဲ့ဆုံးသက်သွားတယ်မလောက်ရဇလာတကယ်ဒီလိုကြီးမျိုးမချုံတဲ့ဒီဇာတ်တလောက်ကောင်းလာရေးပါတာ
ဒါပေမဲ့ဥတ္တမီကိုသူပြန်ပြီးပူဇော်တာတပိုင်းမှာနှုတ်ခွက်တော့တပိုင်းမှာသူတယောက်ပဲရှိတယ်မလောက်ဘုရားမတောင်းဘူးတော့လောကဘုရားမတောင်းဘူးဘုရားတခေါမှဒီမှာစကားဝင်ပြောသူ့ဘာသူပေးပြီးသူ့ဘာသူလုံးလိုက်တဲ့နေရာဖြစ်တယ်တခါတည်းမှာကျွန်တော်တို့ဘုရားမတောင်းဘူးတော့သေချာစဉ်းစားရတာတချို့ကိစ္စတွေကဘုရားမတောင်းဘူးလို့မလို့အဲ့မလို့မလို့ဘုရားလိုတာတောင်းပြီးပြီလို့ကြီးတောင်းဘုရားကမလို့တဲ့ဟာမခံမင်းလူများတွေတည်းရှုံရှုံရှုံနေမလို့ပဲတဲ့ဘုရားအပူမလို့ဆိုရင်ဒီကျွန်တော်ရဲ့အသက်တာမှာကျွန်တော်တခါကျင်မှာဘုရားတောင်းတာလို့မပြီးဘုရားမတောင်းနိုင်လည်းပြီးချင်အဲ့ခါမှာလည်းပြဿနာရှုပ်တောင်းတဲ့ဟာရှင်းရှင်းလေးယူပေးလိုက်ဘုရားမခံတဲ့တာမပြီးဘူးမခံတဲ့တော့ဆုံးတဲ့နောက်ဆက်ရောဘုရားမပြီးဘူးမထမ်းနိုင်တော့ဘူးလို့လည်းဘုရားပြီးမထောက်မလုံနိုင်တော့ကိစ္စလည်းဘုရားမခိုင်းဒါဖြစ်ပြီးသင်မပေးနိုင်တော့အရာဘုရားဘတော်မှမတောင်းအဲ့ဒါအရေးကြီးဆုံးပဲကျွန်တော်တို့မပေးနိုင်တာဘုရားဘတော်မှမတောင်းကျွန်တော်တို့မပေးနိုင်တာဖြစ်နေတာဘုရားမတောင်းဘဲနဲ့ကျွန်တော်ပေးခြင်းနဲ့တော့မတတ်နိုင်ဘူးအဲ့ဒါကိုယ့်ကိုယ်သက်တာမှာကျွန်တော်ပြန်လည်ပြီးတော့စဉ်းစားဆင်ခြင်ဖို့တော့ဖြစ်ပါတယ်ဟာလေလုယခဏလောက်ဆုတောင်းကျွန်တော်နေဒီနေ့ပါတို့ကျွန်တော်ဆုတောင်းမှာဆိုတော့ဒီနေ့ကြားလာတဲ့နောက်ကတော့ခဏတော့ပြန်ပြမတော်တော့တို့မရအောင်ခဏတော့ကြာမှာခြင်းနေပေါ်မှာဒီနေ့ကျုံးရဲ့သက်တာမှာပြန်လဲစဉ်းစားစစ်ကြအောင်ဒီနေ့အသက်တာမှာကြီးတော်ကဝေခံလို့ဒီနေ့အောင်မြင်ခြင်းဟာကျွန်တော်ကြောင့်လည်းမဟုတ်ဘူးကျွန်တော်သားကြောင့်လည်းမဟုတ်ဘူးဘုရားခင်ရဲ့အုပ်စိုးပါစေလို့သူဝေခံပါတယ်အဲ့ဒီတိုင်းကျွန်တော်ဘဝရဲ့အောင်မြင်မှုတွေကအဲ့ဒီတိုင်းဝေခံဖို့အတွက်ဖြစ်တယ်တို့ရတယ်ရှိတဲ့နိုင်ငံကျွန်တော်မလုပ်ဘူးတော့တော်ရှိကြည့်တယ်တဲ့တိုင်းနဲ့တူတဲ့ဘုရားနေရာမှာတခြားအရာတွေကိုမထားဘူးပဲရည်ကြီးတယ်။ဒီနေ့မိတ်ဆွေသက်တာမှာပြောင်းလဲစေတာဘုရားဖြစ်တယ်။ပျောက်ကင်းစေတာဘုရားဖြစ်တယ်။ကောင်းချီးပေးနေတာဘုရားဖြစ်တယ်။ဒီအရာပေါ်မှာပဲအယူရှင်းဆုံးဝန်ခံမှုတွေဖြစ်ပါလေ။ဒါပြည်ရင်မှားတဲ့အသက်တာမှာဘုရားရဲ့နှုတ်ဘွတ်တော်ကတိုင်းယက်တည်ခြင်းဖြစ်ပါလေ။ဒီနေ့ဒီမလောဘကြီးကမပြောနေလေ။အဲ့ဒီပုံမှာမယက်တည်ပါလေ။ဘုရားနှုတ်ဘွတ်တော်ရဲ့ပုံမှာယက်တည်ပါ။သင်ကိုယ်တိုင်ဘာချင်နေတယ်လဲ။အဲ့ဘောမြတ်ဒီပါလေဘုရားရဲ့သမာဓိရနှုတ်ွက်တော်ပေါ်မှာယက်ဒီပါသင်ကိုယ်တင်တော့အာနေတော်သူအစွမ်းစားမရှိတော့သူသုံးကြတော့သူလို့လို့မရဘူးတော့ထင်နေပေမဲ့ဒီကနေ့နှုတ်ွက်တော်ကတော့အာကြီးတော်အချင်းတည်းလို့မိတ်ဆွေအသက်တော်ယနေ့ညနေမှာပြောနေပါတယ်အဲ့ဒီတိုင်းမြင်စီပါအဲ့ဒီတိုင်းအသက်ရှင်ပါယနေ့လောကကလူတွေစွန့်ပါလိုက်တဲ့ပုံမှာယနေ့မကြည်ခွဲပါနဲ့ဘုရားနှုတ်ွက်တော်မှာယက်ဒီတဲ့အခါမှာသင်ကိုစွန့်တော့သူဒီသက်စီကိုပြန်လာပါတယ်သင်ကိုယနေ့ပုံကံတော့သူဒီသက်ရှင်ကိုပြန်လာပါတယ်နှုတ်ဘွက်တော်မှာယက်တည်ပါရေဖားတာနှုတ်ဘွက်တော်မှာအပြည့်ယက်တည်တဲ့ခါမှာအောင်မြင်တော့ခင်ပြေးပါတယ်ဒါပေမဲ့အသက်တာမှာသတိထားစရာကဘဝမှာအောင်မြင်ခြင်းနဲ့ရင်ဆိုင်လာခြင်းကရေဖားတာပေးလို့မဟုတ်ပါဘူးဖျားယူလို့ဖြစ်ပါတယ်သူ့သမီးကိုပေးမယ်လို့ရေဖားတာပြောလို့အဲ့ဒီတိုက်ပွဲကနိုင်တာမဟုတ်ပါဘူးတကယ်တော့အစောကြီးတည်းကဖျားကရေဖားတာကိုအားကြီးတော့အချင်းတည်းလို့မြင်ထားပြီးသားဖြစ်ပါတယ်ဒါပေမဲ့ရေဖားတာကနိုင်ခြင်းစောနဲ့ပြပါမယ်တရားရုပ်ကိုပူဇော်ပါမယ်လို့သူသွားတွက်တဲ့ခါမှာသူမလုံနိုင်တဲ့အရာသူ့အတွက်အလွန်တရားမှခက်ခဲတဲ့အရာတစ်ခု ਨੇ ဘဝမှာရင်ဆိုင်လိုက်ရတယ်။ဒါကလေးညက်နေမှာကျွန်တော်ကနှုတ်ဘွက်တော်ထဲမှာအလကားခံရတာဖြစ်တယ်။ရေဖားသားကတော့ကြီးပွဲသောနှလုံးသားနဲ့ဣတိလာမျိုးကတော့တစ်နှစ်ကို၄ရက်ငိုကြည့်ပြီးတော့ဒီအဖို့ခောက်ပေးရတယ်။
ဒါပေမဲ့ချစ်တော်ကြီးပေါ်ဒီကနေ့ညမှာဒီနှုတ်ဘွက်တော့ကျွန်တော်တို့ကဝိညာဉ်တော်အားဖြင့်အခမဲ့ခံရတာဖြစ်တယ်ဟာလေလုယာအခမဲ့ခံရတာဖြစ်တယ်အခမဲ့ဘဝမှာသင်္ကန်းစာယူရတာဖြစ်တယ်အဖိုးခပေးစရာမလိုဘဲနဲ့မြေကြီးမကြပဲနဲ့ဒီနှုတ်ဘွက်တော့ကျွန်တော်တို့ရဲ့အသက်တာမှာယူရတာဖြစ်တယ်ဒါကြောင့်မို့ယူတဲ့ကျွန်တော်တို့အလွန်ကောင်းကြီးဖြစ်ပါတယ်ယူတဲ့ရှေ့မှာတိဘဝမှာငိုကြွေးစရာအကြောင်းနဲ့ဂေးဝေးမှာဖြစ်တယ်ဒါကြောင့်ဒီနှုတ်ဘွက်တော့နှလုံးသားထဲရဲ့ဘဝထဲမှာယူပါဖះမတောင်းတဲ့အခါကျွန်တော်ဘဝမှာမပေးပါနဲ့ဖះမခိုင်းတဲ့အလုပ်တွေမလုပ်ပါနဲ့ဖះအထွက်ပဲဖြစ်နေပါစေဟုတ်ရန်သူကိုအောင်ဖို့အတွက်ပဲဖြစ်နေပါစေဟုတ်စာရမနဲ့ကိုရှင်းဖို့အတွက်ဖြစ်နေပါစေဟုတ်ဖះမခိုင်းတဲ့အလုပ်တွေကျွန်တော်ရတတ်တော့မလုပ်ဖို့အတွက်ရည်ကြီးတယ်ဖះပါပြောတဲ့ပြောတဲ့အရာပေါ်မှာကျွန်တော်အပြည့်ရည်တည်ဖို့အတွက်ရည်ကြီးပါတယ်ဟာလေလုယာဒါကြောင့်မို့ဒီကြားတာနှုတ်ဘွက်တွေကျွန်တော်တတ်တာတော့ဒီဆောက်ဆံဖြစ်ပြောင်းမကပဲဘဝထဲမှာအသက်ရှင်ဖို့အတွက်ဖြစ်တယ်ဟာလေလုယာကျွန်တော်ယေရှုဖះပြုလို့ကြီးသူတည်တယ်ထံတော်ပါရှိတော့ပေါ်မှာသာလို့ရှိတဲ့အတိုင်းဝင်တာနာနေဘောလောကကြီးကတော့တမျိုးထင်ထင်ပဲကျွန်တော်တို့ကအားလဲလို့လုပ်ထင်ထင်ပဲအပြစ်သားလို့မြင်ခြင်းပဲဒါပေမဲ့ကိုရောအားဖြင့်သားမျိုးတွေဖြောင်းမတော်သူဖြစ်ပါတယ်ကိုရောအားဖြင့်သားမျိုးတွေခရီးသားတွေဖြစ်ပါတယ်ကိုရောအားဖြင့်သားမျိုးတွေရှေ့တော်မှာတိုးဝင်ပြီးမျက်မှောက်တော်ကိုကိုယ်ပွင့်ရတော်သူဖြစ်ပါတယ်ဒီကနေ့ညမှာသားမျိုးတွေ identity ကိုသားမျိုးချင်းကြပါတယ်ဘုရားရှိမှဖြောင်းမတော်သူအားကြီးတော်သူဖြစ်ပါတယ်ကိုယ်ရဲ့အမှုကလေးတရားအတွက်တိုက်ပွဲဝင်တယ်ဆိုသူရဲကောင်းတွေဖြစ်ပါတယ်ဘုရားရဲ့ kingdom ထဲမှာအထွတ်တွေဖြစ်ပါတယ်ဒါပြီးတော့ hallelujah ဘုရားရှင်နိုင်ငံတော်နဲ့တည်တော်ဖြောင့်မတ်ခြင်းတရားမှာအသက်ရှင်တော်တောင်းပြီးဖြစ်တဲ့အတွက်ကျေးဇူးကိုချီးမွမ်းတယ်ဘုရားဒီကနေ့အသက်တာနဲ့ကောင်းချီးဖြစ်စီပါဘုရားရှင်ဘဝမှာကိုရောမတောင်းတော့အရာမပေးတော့အသက်တာဖြစ်စီပါခရီးညမှာဘုရားတောင်းတော့အရာကိုယူသားတော့ပေးတော့အသက်တာကိုတော့ပြင်ဆင်ပါလူမတတ်နိုင်တော့အရာဘုရားဘယ်တော့မှမတောင်းပါဘူးလူမတတ်နိုင်တဲ့အရာဘုရားတောင်းတဲ့အခါမှာဘုန်းတော်မထင်ရှားပါဘူးဒါကြောင့်မို့ဒီနေ့ရေဖတာရဲ့အမှုရာတွေပေးတာပေးလိုက်ရတယ်ဒါပေမဲ့ထိုအမှုရာတွေဘုန်းတော်ထင်ရှားတဲ့အရာမဖြစ်တော့ပါဘူးလို့ကြည်ဝဲခြင်းနဲ့ဆုံးသက်ပါတယ်မျက်ရည်နဲ့ဆုံးသက်ပါတယ်တနည်းကို၄ချိန်တိတိငိုကြွေးခြင်းနဲ့ဆုံးသက်ပါတယ်ဗျာဒါကြောင့်မို့ဒီနေ့ကိုရရှင်ဗျာတာမီရဲ့ကိုယ်ကိုယ်ကြီးချီးမွမ်းခြင်းအရာလုံးစုံမပြတ်စက်စပ်ပေးပါကိုရောမတောင်းလို့ရတာမီရဲ့အသက်တော်မပေးတော့အသက်တော်ဖြစ်စီပါဝိညာဉ်တော်ဗျာလမ်းပြပါအကျွေးမဲ့အုပ်စုပါအသက်တာလုံးလာမှာကိုရောထန်းစီလို့တော့ဝင်ကိုရောတောင်းစီလို့တော့စုဖို့တာတောင်းတဲ့တော့အသက်တာလည်းဖြားရှင်သွားလာလို့ကိုရောရှင်ပြည့်စင်တော့ဘူးပါခြင်းတော့ချွမွန်းနေဘဝမှာအောင်မြင်ခြင်းဖြစ်လာတဲ့ခါမှာဒီနေ့ဂီးတော်ရဲ့သင်တိုင်းကဲသို့မာမြင်ခြင်းအရာဘာတစ်ခုမှမလုံးမိစေပဲနဲ့ဘုံကြီးခြင်းအသေးအလုံးစုံဒီကိုရောရှင်ကိုသာပေးတော့အသက်တာဖြစ်စီပါယေရှုကိုပဲမြင်တော့အသက်တာဖြစ်စီပါယေရှုကိုသာကောင်းကြီးပေးတော့အသက်တာဖြစ်စီပါယေရှုကိုသာချီးမွမ်းတော့အသက်တာဖြစ်စီပါယေရှုကိုသာဒီနေ့သာဝိနိကတော်ရှင်ကြီးတော့အသက်တာဒီဒီဖြစ်စေပြကောင်းပြီဘောပါဒါကြောင့်မူရင်းရဲ့ကျေတော်နှုတ်ဘတော်တိအပေပေါက်တန်ခြင်းခွင့်တိကိုရောအဖေသာတက်လိုက်ပါလေရှင်တန်ခြင်းခွင့်တိကိုရောအဖေသာတက်လိုက်ဝိညာဉ်တော်ဤလက်ပြသုံးတဲ့ကျိုးအချွတ်မဲ့ဝင်ခေလက်တော်ဆက်လက်အနေဒီခါမှာအမြဲဆုံးသောယေရှုခရစ်ရဲ့နာမတော်ပြည့်ယူသေးစွာကိုယ်ပွဲဆက်ကပ်နေပါဘုရားဆောင်ဖျားခင်အာမင်